Uma boreia de boreia chibuá. Mimicei. Pinheiro do Pedi, me pia por do Untatate, pinha do A tonta bem, o que tá aqui, né? Tu e ele, como o meu irmão. Eu disse, Ana, lá, hein? O uma casa, né, né, ali, que lá. Já, né, na, né, cai, né, que, né. Eu disse, é, cara, tem que aqui, bem, tem, pião, né, não, pão, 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 não, pão. 大家谈天下, 都敢都下的话有用的, 都敢都下的话有用的, 也得讲了, 不得的出来了, 地所得的出来了, 地所得的天下来了, 简单的不同的天下来了, 天来的，这玻璃天下来的；都来的，这玻璃天下来的；江来的，这玻璃天下来的。那个的，哪里进来？该的，开的，那没比来大吧呗。这你那边姑妈玻璃为了哪都，那没比来大吧呗。那江阴阿拉就这玻璃吧。那个有的么简单干嘛？有的话我们要其他人，有的的啥的的啥。简单来的，你看偏要进人家了。六年的有的跑偏了呗，简单的有的跑偏了呗。那个简单的有的就那个不是个走路的，就说了六年的有嘛，第一年要去打的，简单的有过了的，第一年不离啊，八八里再去八里，大家。ဝေဒနာကိုရှုတတ်ခြင်းဝေဒနာမဖြစ်ခင်ကာယမှာရုပ်ကိုနံပါတ်1သဘောပေါက်အောင်ရှုပြရမယ်နံပါတ်2စိတ်အေးချမ်းရှုပြရမယ်နံပါတ်3သူတို့ကိုသိနေတဲ့စိတ်ကိုမြင်အောင်ရှုပြရမယ်ဒါမှရုပ်ကိုမြင်တဲ့စိတ်နဲ့ရုပ်ကိုသိနေတဲ့စိတ်ကိုမြင်တဲ့စိတ်နဲ့ quality ချင်းမတူပါဘူး။နော်စိတ်ကိုသိတဲ့မြင်တဲ့စိတ်ရဲ့ quality ကအတိပိုကောင်းတယ်၊သမာဓိပိုကောင်းတယ်၊ပညာပိုကောင်းတယ်။သိဖြစ်ဖြစ်ချင်းသိလိုက်တဲ့တတိသိဖြစ်ဖြစ်ချင်းစိတ်ကိုထင်ထင်ရှားရှားမြင်လိုက်တဲ့သမာဓိသိဖြစ်ဖြစ်ချင်းစိတ်လျာမတည်ငြိမ်ပြောင်းလဲဖောက်ပြန်သွားတဲ့ပညာကိုယ်တိုင်တွေ့ဖို့လိုပါတယ်အဲ့တော့သတိသမာဓိပညာမကောင်းဘဲနဲ့မိမိစိတ်ကိုမတွေ့နိုင်ဘူးသတိသမာဓိပညာဆိုဒီမှာလဲရှေးကရုပ်ကိုရှုရင်းနဲ့တိဆောက်လာတာဖြစ်ပါတယ်နော်ရုပ်ဘာပထမရုပ်မတွေ့ခင်ကိုယ်ကာယခြေထောက်ကောင်းငယ်တဲ့နှာခေါင်းဘိုက်လေလက်စသဖြင့်ပညာပညာကိုယ်ကရာကိုရှုရင်းနဲ့ကြည်ရင်းနဲ့သတိကောင်းလာတဲ့အခါမှာပရမတ်သဘောတွေ့လာမယ်။ပရမတ်သဘောကိုစက္ကစက္ကတွေ့ပရမတ်သဘောထင်ရှားလာမယ်။ပရမတ်သဘောကိုရုပ်သဘောကိုအနတ္တနှလုံးသွင်းနေတဲ့ကြည်တိုက်နဲ့အနိစ္စဖောက်ပြန်သဘောတွေ့လိမ့်မယ်။ရုပ်တော့တွေ့ပါရဲ့အတ္တသဘောနဲ့ကြည်ရင်ဘယ်တော့ခါမှအနိစ္စမြင်မှာပေါ့အတ္တဆိုတာဘာလဲရုပ်တော့တွေ့တယ်အဲယုတ်ကဘယ်လိုရှားအယုတ်ကိုတားဆိုင်ထားတာရှားနေတာတွေးနေတာစဉ်းစားနေတာကိုအတ္တနဲ့ကိုရှောက်လုံနေတာဆိုမတွေ့ဘူးဘာကြောင့်လဲရုပ်ဒီအနတ္တမို့လို့အဲဒါကြောင့်မို့သူတိုင်တာသင်းတို့ကြည်တိကာများတိဒါလေးတွေသင်ကြရအောင်အဲ့ဒါရုပ်ကိုဖောက်ပြန်မှုသဘောလေးနဲ့တွဲတွေ့လာမယ်။ဒါဆိုရင်
တတိဝိရသမားကြီးတော်ဒီကောင်းပါဘူးအာယုကူပဲဖောက်ပြန်တဲ့သဘောကိုပဲစိတ်ကဒီဒီငြိငြိနဲ့မလျော့လုံးမတင်းလုံးစိတ်လေးနဲ့တည်တည်ခြင်းဖောက်ပြန်တဲ့ပညာလေးနဲ့သုံးသတ်တတ်နေမှအဲ့စိတ်ကိုတည်နေရှုနေသုံးသတ်နေတဲ့စိတ်ကိုတွေ့ပါတယ်အဲ့ရုပ်ကိုဆိုရင်တော့ရုပ်ကိုရှုနေတွေ့နေသုံးသတ်နေတဲ့စိတ်ဆိုတဲ့သဘာဝတရားတစ်ခုကအလုံးလုံးနေတာတွေ့ပါတယ်သိစရာတွေ့ကျင်နိုင်တူလို့မရပါဘူး။နာမည်တက်ပြီးရှိလို့ရတာစိတ်မဟုတ်ပါဘူး။နော်။တကယ်တွေ့မှစိတ်ကိုစိတ်လို့ကနာမည်တက်တာအတိတ်ပဲရှိပါတယ်။ရုပ်ဆိုဒီမှာလည်းတကယ်တွေ့မှဒါရုပ်ပဲလို့ပိုင်းခြားဆုံးဖြတ်ရတာမှန်ကန်ပါလိမ့်။ဒါကြောင့်စာအုပ်ဒီမှာရေးတာဖတ်ပြီးလိမ့်မယ်။ဆရာတော်တွေဟောတာကြားပြီးလိမ့်မယ်။ပိုင်းပိုင်းခြားခြားသိရတယ်။အခုခေတ်စကားနဲ့ပြောရအောင်ပိုင်ပိုင်နိုင်နိုင်ပြီးရမယ်ပိုင်ပိုင်နိုင်နိုင်ဆိုတာကိုယ်တွေးသိရမှာနော်ကိုယ်တွေးဆိုတာမျက်လုံးနဲ့တွေ့တာမဟုတ်ဘူးကိုယ့်ရဲ့ကုဏသမာဓိပညာရှိတဲ့စိတ်ကစိတ်မှာထင်ဟပ်လာတဲ့သဘောတရားအဲ့စိတ်မှာလာသိလာတဲ့အတိတ်တရားအဲ့ဒါကိုပိုင်ပိုင်နိုင်နိုင်သိနေလို့ခေါ်တယ်တွေ့ရှိမှုမတွေ့ပဲနဲ့ရုပ်ပဲစိတ်ပဲလို့မှန်းနေလို့ဘယ်တော့မှမရပါဘူးနော်တွေ့ရှိမှုတွေ့မှာရုပ်ပဲစိတ်ပဲလို့ပြီးပါတယ်ဒါကရုပ်ရဲ့စိတ်ရဲ့တွေ့ပုံတွေ့နည်းနဲ့ချင်းကပ်ပုံချင်းကပ်နည်းပြောပြတာတောင်ချိန်ပန်များစွာအချိန်ပေါင်းများစွာအချိန်မြောင်ရှိရပါလေမတွေ့သေးရင်ကိုယ့်ကိုယ်ကိုပြင်ပါရုပ်တည်းစိတ်တည်းရှိနေပြီဒါဘာတွေပြင်ရမလဲတတိပေးထားတာပြင်တတိလေးမပြောင်းရအောင်ထိန်းတောင်းသင်ပြင်ဒီငိမ့်လာအောင်ပြင်ဒီငိမ့်လို့ဆိုမလျော့လုံးမတင်းလုံးနော်ဒီငိမ့်ငိမ့်စိတ်လေးနဲ့မနေ့ကပြောတဲ့အိန္ဒြေရှိတဲ့စိတ်လေးနဲ့ရှုထအောင်သင်ပြင်ဟလာနတ်တာနှလုံးသွင်းလေးထဲထအောင်ကြိုးစားပေါက်ပြန်ပျက်စီးနေတဲ့အိဋ္ဌသဘောလေးမြင်အောင်ကြည့်မတွေ့ရင်ကိုယ့်ကိုယ်ကိုပဲပြင်ပါကိုယ့်စိတ်ပဲကိုယ်ပြင်ပါနော်မတွေ့ရင်ကိုယ်စီပဲကိုပြေးပါဘသူကမှတွေ့အောင်ဟာချလောင်းလာလို့ပြေလို့မရပါဘူးအဲ့ကိုယ်စီကိုပြင်သွားတာလေခုနကတတိလေးရယ်အလယ်လားစိတ်လေးရယ်သဘောပေါက်တဲ့နှလုံးသွင်းလေးရယ်ကိုတရားအထုတ်တယ်လို့ခေါ်တယ်နော်အဲ့ဒါကိုယ့်ဘက်ကိုပြုပြင်ရတယ်ထိန်းချောင်းရတယ်အထုတ်ကြတယ်မွေးမြူရတယ်တိဆောက်ရတယ်အဲ့စိတ်လေးရကိလေသာနေပါတယ်တတိရှိတယ်ဝိရိယရှိတယ်သမာဓိရှိတယ်ပညာရှိတယ်ဆိုတာလောဘနဲ့ရှိတာမဟုတ်ဘူးလောဘကင်းတယ်ဒေါသနဲ့ရှိတာမဟုတ်ဘူးဒေါသကင်းတယ်တွေ့ဝင်နေတာမဟုတ်ဘူးကိုယ်တိုင်မြင်တာမောဟကင်းတယ်လောဘဆိုအဲ့လိုလောဘဒေါသမောဟကင်းအောင်ရှိရဲ့ဒီခြင်းငန်းဖြစ်တယ်ကြီးနေတဲ့လောဘဒေါသမောဟတွေကိုရော့ပါအောင်အေးချင်တာဖြစ်တယ်လောဘကင်းတော့ငြင်းချမ်းတယ်ဒေါသကင်းတော့အေးချမ်းတယ်မောဟကင်းတော့ငြင်းချမ်းတယ်နော်ဟုတ်လားအဲ့ငြင်းချမ်းမှုတွေအားထုတ်နေတာလေဒီပုံမှာတွေ့တာမှုတန်ရောခြင်းတွေကင်းလာကင်းလာသလားပေါ်ပါလာမယ်လွတ်လပ်လာမယ်လွမြောက်လာတယ်အဲ့တော့အဓိကချက်ကတွေ့ရမယ်သဘောပေါက်ရမယ်အဲ့တော့မတွေ့ဘဲနဲ့မှန်မရှိပါနဲ့အထင်နဲ့မရှိပါနဲ့လွဲကြီးလွဲပါလိမ့်မယ်နော်အဲ့တော့ဒါဘာလို့ဒီစကားတွေပြောရဆိုနောက်ရက်ဒီမှာမကြခင်စိတ်ကိုတွေ့အောင်ရှုရနေနေသင်တော့မှာနော်ဒီကာယကိုရှုတာကတော်လေးခြေခံကြကြကြည်ကြည်ညံ့ညက်ကိုသင်ပေးခဲ့တာငါရဲ့ရှိပြီနော်မကျင့်ရသေးရင်လည်းဒီနည်းစနစ်မျိုးကျင့်ရအောင်ကျင့်ပါကိုယ်လိုအပ်ချက်လေးကိုယ့်အောင်ပြင်ပါပြင်များများစွာကျင့်ပါကာယအောင်ရှင်သုံးချက်ရုပ်တွေ့ရမယ်စိတ်အေးချရမယ်ရှိနေတဲ့စိတ်ကိုတွေ့ရကာယဆိုသောဟလာအမတန်ရှုရလွယ်သောစိတ်အေးအေးနဲ့ရှုလို့ရသောရုပ်
ကိုရှိနေတဲ့စိတ်ကူမှမတွေ့ရင်အခြားခြားအာယုံတွေကိုအာယုံပြုနေတဲ့စိတ်ကိုဘယ်လိုတွေ့ပါလဲ။နော်တည်တည်ငြိမ်ငြိမ်အေးချမ်းချမ်းလေးနဲ့သီလသတိဝိရိယသမာဓိပညာလေးနဲ့ရှုမှတ်ပွားများနေတဲ့အချိန်မှာတော့မှကိုယ်စိတ်ကိုကိုမတွေ့ဘူးဆိုရင်အတန်ကြားတဲ့စိတ်ကြားစိတ်ဖြစ်သွားတယ်ဖြစ်သွားတော့ဟုတ်တယ်လေတွေ့လားမြင်လိုက်တယ်မြင်စိတ်ဖြစ်သွားတယ်ဟုတ်တယ်မြင်လိုက်တာမြင်စိတ်ဖြစ်သွားတယ်အဲ့စိတ်ကိုတွေ့လားအမတာလင်မြန်တဲ့အခိုက်တက်ဟုတ်လားတည်ငြိမ်အောင်တည်ဆောက်ဖို့တော့အချိန်မရှိတဲ့အခါလားဘူးတန်ကြားတဲ့ဘူးစိတ်တွေ့ရောစောစောတော့ရုပ်ကိုတွေ့အောင်စိတ်ကိုတွေ့အောင်ကျင့်တာမှသာလေနေ့စနေ့ကျင့်ရမှသာလေစိတ်ကိုတွေ့အောင်ကိုယ်စိတ်ထားဘယ်လိုထားရလဲဆိုတာကိုသဘောပေါက်ထားမှသာလေကြားတဲ့အခါမှာကြားစိတ်ကိုတွေ့အောင်ကိုယ့်ရဲ့အလေးချင်းကိုလုပ်ပြရပါတယ်မြင်တဲ့အခါမှာမြင်စိတ်ကိုတွေ့အောင်ကိုယ့်အလေးချင်းနဲ့ကိုလုပ်ပြရပါတယ်ကြားလိုက်ရင်ကြားစိတ်ဖြစ်တယ်ကြားစိတ်ဒီရှိသလားမရှိတော့ဘူးဆိုတာပြောရတော့တီအိုရမှန်ပါတယ်အဲကြားစိတ်လေးတွေ့အောင်ကြားစိတ်လေးမရှိအောင်ဘယ်လိုတွေ့အောင်မြင်အောင်အထုမနေဆိုတာပန်းကြတော့လက်တွေ့ပိုင်းကရည်ချီပါတယ်နော်အဲဒါကြောင့်မလို့ကာယောက်ရှင်ရုပ်တွေ့မယ်ရုပ်တွေ့ရင်ရုပ်ဖောက်ပြန်တာတွေ့မယ်စိတ်ဤချမ်းရမယ်ရုပ်ကိုရှင်နေတဲ့စိတ်ကိုတွေ့ရမယ်ဒုတိယနှုတ်ဆင်တက်လာတယ်ဝေဒနာဝေဒနာဆိုတာတုံ့လုပ်တယ်တုံ့လုပ်နေဝေဒနာအကြောင်းလည်းမတွေ့ဘူးကိုယ်စိတ်တကုတ်မတွေ့ဘူးသိကြတယ်နော်အဲ့ဒါတုံ့လုပ်နေစိတ်နဲ့ဘာမှမတွေ့ဘူးအဲ့ဒါမတုံ့လုပ်တဲ့အချိန်မှာယုံနဲ့နာကိုတွေ့ဘူးသားရင်တုံ့လုပ်တဲ့အောင်လာပြီးတော့တုံ့လုပ်အောင်တိုက်ခိုက်လာတော့တွေ့ကြုံလာတော့ခုနနာခြင်းကြိုက်ခဲတဲ့ဝေဒနာတွေဖြစ်လာတယ်ကိုကမတုံ့လောက်အောင်ကြည်သက်ထိုင်မတုံ့လောက်ဘူးတကယ်နဲ့ရှိတုံ့လောက်နေရင်အဲ့ဝေဒနာကိုလည်းဘာမှသုံးသပ်တတ်မှာမဟုတ်ဘူးကိုယ်စိတ်လည်းကုန်ပြီဝေဒနာဆိုဖြည်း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 တူးတက်လာတဲ့သဘာဝတရားအဲ့ဖြည်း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 တက်လာတဲ့သဘာဝတရားတစ်ခုကိုတော့စိတ်အေးထားပြီးတော့မသုံးသပ်နိုင်ဘူးဆိုရင်အခုမျိုးနဲ့တိုင်းနဲ့ကြားလိုက်တဲ့အတန်တကူဘာနဲ့သုံးသပ်မလဲကိုယ်စိတ်ကဘယ်လောက်တည်ငြိမ်နေလို့လဲအခုချက်ကနေတွေ့လိုက်တဲ့အစင်းတကူမိမိမှာဘာရှိထားလဲကျွမ်းသာသတိရှိလားသမာဓိရှိလားပညာရှိလားတည်ငြိမ်မှုရှိလားသုံးသပ်နိုင်စွာရှိလားဘာမှမရှိဘဲနဲ့ကြားလိုက်တဲ့ကြားစိတ်မြင်လိုက်တဲ့မြင်စိတ်ကတော့စာရရဟုတ်တယ်ကိုမတွေ့နိုင်ဘူးဟုတ်လားအကြောင်းလေဒါဒီအနှစ်သာရပိုင်းဖြစ်ပါတယ်နော်မိမိစိတ်ကိုတုံ့လုပ်စေတဲ့အာယုံနဲ့တွေ့တဲ့အခါမှာအာယုံကြောင်းနဲ့မသိကိုယ်စိတ်ကိုလည်းမတွေ့မိမိစိတ်ကိုတုံ့လုပ်စေတဲ့အာယုံဖြစ်ရင်ကစားကိုယ်စိတ်ကိုတည်ငြိမ်နေဆိုရင်အဲ့အာယုံကိုလည်းတည်တယ်စိတ်ကိုလည်းတည်အဲ့ဒါကြောင့်မိမိစိတ်ကိုရှင်းရှင်းပြောရင်အာယုံနောက်စီတဲ့တုံ့လုပ်စီတဲ့အာယုံမဟုတ်တဲ့ရိုးရိုးလေးအေးအေးလေးကြည့်လို့ရတဲ့ယုံနဲ့အရင်ကျင်းရတာဟုတ်လားယုံဆိုတဲ့အာယုံကကိုယ့်စိတ်ကိုတုံ့လုပ်စီတာတုံ့လုပ်စီပါဘူးနော်ဝေဒနာတုံ့လုပ်စီတယ်အတဏ္ဍာနေစင်းနေရတုံ့လုပ်စီတယ်အနတ်တုံ့လုပ်စီတယ်နာလေးတိတိကျကျမှုသွားပြီးကြိုက်သွားပြီဘယ်မှာလဲတတိအဲ့နာစိတ်ဘယ်လိုတွေ့မှာတတိတောင်မှမရှိဘဲနဲ့တမာရိယအဝေပညာဆိုဘယ်နှနေမှမသိဘူးဟုတ်တယ်လားအဲ့တော့တတိမရှိတဲ့စိတ်နဲ့နာစိတ်ကြားစိတ်ဘယ်လိုတွေ့မှာလဲတတိတမာရိမရှိတဲ့စိတ်နဲ့နာစိတ်ကြားစိတ်မြင်စိတ်ဘယ်လိုတွေ့မှာလဲပညာမရှိတဲ့စိတ်နဲ့နာစိတ်ကြားစိတ်မြင်စိတ်လူပြက်သွားတာဘယ်လိုတွေ့မှာလဲအဲ့တော့တတိဝိရိယတမာရိပညာအကောင်းဆုံးတည်ဆောက်လို့ရသောအာယုန်ဒီယုတ်ယုတ်မှာကျင့်ကြံတိစောက်ထားတဲ့သူတယောက်ကနောက်တစ်ဆင့်ကျွန်တော်ဆက်တင်တော့မယ်ကိုသတိနဲ့ကိုလီကိုသတိနဲ့ကိုလီเนาะအဲ့ဒါကကျင့်နည်းရပါလို့ဆို
အာယုံကိုတိတော့တိတယ်ရုပ်ကိုတိတော့တိတယ်ရုပ်မှမကန့်ညီဘူးကိုယ်တည်းနဲ့ကိုယ်ညီတယ်အဲ့ဒါကိုကျင့်ရအောင်နော်အာယုံတိမကန့်ညီကိုယ်တည်းနဲ့ကိုယ်ညီဒေချာနေမှာဒါဒါနောက်နေ့ကျင့်ရမယ့်အချက်နဲ့နော်အဲ့ရုပ်ကိုကြည့်တော့လည်းအာယုံကိုတိရုပ်ကိုတိမကန့်ညီကိုယ်တည်းနဲ့ကိုယ်ညီနေုံမဟုတ်ဘူးသူလည်းသဘောပေါက်အောင်ဝိညာဉ်ကြံလဲအာယံကိုတိမကန်ကြီးကန်ကြီးလဲဆိုတော့ကန်ကြီးလဲဆိုတော့တုံ့လောက်တာပြောတာနော်မကန်ကြီးကိုတတိနဲ့ကိုနေသူ့ကိုသဘောပေါက်အဲ့တော့မှကျွန်တော်တို့ကအတန်ကိုတတိနဲ့အတန်ကိုတိအတန်ကိုမကန်ကြီးကိုတတိနဲ့ကိုနေအတန်ကိုသဘောပေါက်အဲ့ဒါမှကြားစိတ်တွေ့မှာဟုတ်ပြီလားနော်အဲ့လိုဒီမှာအစင်လိုက်စင်လိုက်မကျင်တာတိုင်းရင်အတန်ကြားတယ်အတန်မရှိတော့ဘူးဆိုပါကြီးလို့ရှားစိတ်ပေါ်ပြီးပြောက်သွားတယ်လို့နာမည်လျှောက်တတ်နေနာမည်တက်ကမ္မထာမဖြစ်မယ်ဟုတ်လားစိတ်တဏှုပဒနာဖြစ်ဘူးစိတ်တဏှုပဒနာဆိုမှာစိတ်ကိုတွေ့ပြီးမြင်ပြီးမှတွေ့စေမြင်စေမှမအနုပဒနာဝါများတာဖြစ်တယ်အတန်ကြီးကိုစိတ်ဆိုပြီးတတ်ကြည့်လို့မရဘူးအဲ့တော့စိတ်ကိုတွေ့အောင်မနေ့ကစာပြေဝေးခဲ့တယ်။ဒါကြောင့်ဆိုနောက်ရက်ဒီမှာစိတ်ကြောင်းတင်တော့မှာမလို့။ကိုယ်မှာပေါ်သောရုပ်တဘောကိုယ်မှာပေါ်သောဝေဒနာတဘောကိုရုပ်ကိုလည်းသဘောပေါက်အောင်ကြည့်နေရမယ်။ဝေဒနာလည်းသဘောပေါက်အောင်ကြည့်ရမယ်။ကြည့်စင်းမှလည်းခုနကအလေလတ်စိတ်လေးနဲ့မြတ်မြတ်တတ်တာလေးဒီဒီမြင်မြင်လေးကြည့်နေတတ်ရမယ်။အဲ့ဒီရုပ်ဒီဝေဒနာတွေကိုသိနေသုံးသပ်နေတဲ့စိတ်ကိုလည်းတွေ့နေရတယ်။တပိလာအဲ့တော့မှနောက်တစ်ဆင့်နောက်တစ်ဆင့်ဉာဏ်ကြာနန်းစားတွေ့ဒီမှာစိတ်ကိုရှုတတ်ပါလိမ့်မယ်။ဘောပါလား။နော်။အဲ့လွယ်လွယ်ကူကူဟလာအယိုးမပါတဲ့အယိုးထွင်ပေးထားတဲ့ငါးဟင်းကိုစားတတ်မှသာလေအယိုးပါတဲ့ငါးဟင်းကိုစားတတ်ပါလေနော်ဘောပေါလားရိုးရိုးရုပ်တာမှကောင်းကောင်းမရှိတတ်သေးရင်ဝေဒနာဘယ်လိုလုပ်ရှိမလဲရိုးရိုးမှလည်းစိတ်မတွေ့ရင်ဝေဒနာမှစိတ်ဘယ်လိုတွေ့ရုပ်တွေဝေဒနာတွေမှာကိုယ်စိတ်ကိုမတွေ့ဘူးကိုယ်စိတ်ကမတည်ရင်ဘူးသိနေတဲ့သဘောမမြင်ဘူးဆိုရင်အပြင်အာယုန်နေနဲ့ဘယ်လိုလုပ်ကိုယ်စိတ်ကိုတွေ့မှာလဲအာယုန်နေနောက်လိုက်သွားမှာပဲသဘောပေါလားအဲ့အဲ့ကြောင့်တဆင်တဆင်တဆင်လေးကြီးကျွန်တော်တို့သင်ကြားလာတာဖြစ်တယ်နော်အဲ့တော့ငါရတာကာလမှာတော့ကိုယ်ပေါ်မှာဘာပေါ်ပေါ်ရုပ်ဖြစ်တယ်ပေါက်ပြန်တာဖြစ်တယ်ဟဲ့လားအနေလက်စိတ်ထားတတ်တယ်ကိုယ်စိတ်ကိုယ်လည်းကိုယ်တတိထားမိလာတယ်ဖြစ်အောင်ကျင်မှာနော်ရုပ်ကိုကြည့်ရင်စိတ်ကိုတွေ့တာအကောင်းဆုံးတွေ့ဆုံမှုပဲဒါကြောင့်မို့ဉာဏ်စဉ်အာလုံးထဲမှာပရမသုဏ္ဏံကိုနာမရူပပြစ္ဆေကဉာဏ်လို့ခေါ်တယ်။ဟုတ်ပြီလား။နော်အဲ့တော့ကျင့်နည်းတွေပြပြီးပြီးတွေ့ရှိပုံအစစ်အစစ်တွေပြပြပြီးပြီးစင့်ကြော်ပြီးကျင့်လို့ရအောင်။ဒါလည်းအစင့်ကြော်ရတာပါလေ။ဘာဘုံမှမသဘောမပေါက်ပြီးပဲနဲ့အဲ့သူကျန်ရှောက်ကူဘယ်လိုရလဲ။ဘယ်ကူရဲ့အာယုံကတော့သဘောပေါက်တယ်ခက်ခဲတဲ့အာယုံဘယ်လိုတော့ပေါက်ပေါက်။တည်တည်ငြိမ်ငြိမ်ရှိလို့ရတဲ့ရှုလို့ရတဲ့အာယုံကမှသဘောမပေါက်ရင်တည်တည်ငြိမ်ငြိမ်မရှိတဲ့လက်ခနဲ့လက်ခနဲ့အာယုံဘယ်လိုရှိမလဲ။ဒါပေမဲ့လေ့ကျင့်တော့ရမယ်။ဟုတ်လား။ခုနကတည်တည်ငြိမ်ငြိမ်တတရရဒီအိမ်ပါများသောသဘောပေါက်အောင်ရှင်းလာတဲ့စိတ်ကတော့ဘယ်အာယုံလာလာရှိတတ်ပါလိမ့်မယ်ဘယ်အာယုံလာလာဘယ်ချိန်ဖြစ်ဖြစ်ဘယ်ဣရိယာပုဖြစ်ဖြစ်ရှုတတ်ပြီးဆိုမှတရားအထုတ်တတ်တယ်လို့ကိုယ်ကပြောကြပါဘူးနော်ဟဲ့လားဒီဟုတ်ပြီအဲ့ဒါဆိုရင်တော့ကာယမှာဖြစ်သောရုပ်တဘောကာယမှာဖြစ်သောဝေဒနာတဘောနားမလည်တာရှင်ပြောပါမတွေ့သေးတာရှင်ပြောပါ
ခက်ခဲရှိရင်ပြောပါဟုတ်လားဒီအပိုင်းကိုကာယအပိုင်းကိုပဲတပြည့်စုံကြည့်အောင်လည်းကျင့်ပါကာယကိုကျွမ်းကျင်အောင်ကျင့်တဲ့ဆိုရင်ဝေဒနာမခက်ဘူးစိတ်ကအလိုလိုတွေးတယ်တင်းငြိမ်နိုင်တွေးတာပဲလေဟုတ်တယ်လားစိတ်ကအလိုလိုနေအောင်စိတ်ကသိနေတာဟုတ်စိတ်ကမှတ်သားနေအောင်စိတ်ကတုံ့ပြန်နေအောင်စိတ်ကအဖြေထုတ်သုံးသပ်နေတာဆုံးဖြတ်နေတာစိတ်လုံးလုံးလားလွယ်လွယ်လေးတွေ့ဟုတ်စိတ်လုံးလုံးလားလွယ်လွယ်လေးတွေ့ခြင်းရင်ကာယမှာစိတ်အလုံးလုံးနေတာတွေ့ရလို့ပါအဲချိုးချိုးသောညရင်ကလေ့ကျင့်သွားတဲ့ယောဂီတွေဆိုရင်ကာယရှိတတ်ပြီဆရာဝေဒနာရှိတတ်ပြီဘာဆက်လုပ်ရမလဲအဲ့ဒါပဲတချို့ကမချိုက်ဘူးအဲ့ဒါပဲလို့ဆိုမချိုက်ဘူးသူကစိတ်ဓာတ်ဥပဒနာလို့ဓမ္မဥပဒနာကိုသင်စေချင်တယ်အဲ့ဒါချိုးအဲ့ဒါပဲလို့အဲ့ဒါပဲလို့ဆိုသူအဲ့ဒါပဲလုပ်တယ်ဘယ်လိုလုပ်လဲဆိုတော့ထိုင်ရင်းနဲ့လုပ်တယ်လမ်းသွားရင်းနဲ့လုပ်တယ်အထူးတွေမူရမှာလုပ်တယ်နော်ကိုယ်ပေါ်မှာတဏှာတွေအာရုံပြုပြီးလုပ်တယ်ဒီကိုယ်လုံးချုပ်ပြီးအာရုံပြုပြီးလုပ်တယ်နောက်တည်တဲ့တဆင်မြင်သွားတော့ပေါ်ဂျင်နာပေါ်ထူထောင်ရှင်းသွားတယ်အဲ့တော့အဲ့လိုရှင်းသွားတဲ့ခါကျတော့သူတို့ဘာသာလာပြောတယ်အဲစိတ်ကအလုံးလုံးအောင်တွေ့တယ်နော်အဲ့လိုတင်အဲ့လိုချင်းနော်တဏှာတွေလည်းရှင်းတယ်ငါတကူလုံးချုပ်ကြည့်တာမယ်ပေါ်ရလည်းကြည့်တာမယ်အဲပေါ်ရမှာနော်ရုပ်သဘောလေးစိတ်သဘောလေးဝေနာသဘောလေးကိုရှုတတ်တာအဲဓမ္မနုပါဒနာတိရံတရားမယ်ကောင်းစေတယ်မဟုတ်ဘူးတိရံတရားမယ်ကောင်းစေတယ်မဟုတ်ဘူးရုပ်ကိုကာယကိုသာကျွန်တော်တို့ကကြည်အောင်သာသိနေကြကာယကြည်လေးဝေနာကျွမ်းကျင်လေးစိတ်ကအလိုတွေ့တယ်အဲဓမ္မလည်းသူကသဘောပေါက်ပါတယ်။ဘာတွေပဲကျွန်တော်တို့ဆက်တင်ရလို့ဆိုကာယမှာယုံနဲ့စိတ်နဲ့တွေ့ပြီးတဲ့ဒီနောက်ပိုင်းကအဲ့စိတ်လေးကိုပဲကျွန်တော်တို့ဂျူနီလုပ်ပြီးရတာပဲ။စိတ်ထားလေးတွေပဲ။နော်မနတိကာရလေးတွေပဲ။ပေါင်းဆက်ပြီးရတယ်လူတို့ပူလျှော့လုပ်ပြီးရတယ်။သူ့ဘာညာညာဆက်စင်တက်ပါလား။နော်ညာညာသူ့ဘာဆက်စင်တက်ပါလား။အဲ့အခြေခံညာနာကောင်းအောင်ခိုင်အောင်လုပ်တာ။နောက်ညာညာလွယ်လွယ်လေးနဲ့တက်ပါမယ်။နော်တခေါက်လောက်ပြောလိုက်တယ်ညာနေဖြစ်သွားမယ်။တကွဲလောက်ပြလိုက်တယ်ညာနေတိုးတက်သွားမယ်။ဟုတ်ပြီလား။ဒါကြောင့်တရားအားထုတ်တဲ့အခါမှာအခြေခံအကျဆုံးယုံနာပြီးအရေးအကြီးဆုံးဖြစ်ပါတယ်။အဲ့ဒါတော့တည်တည်ဆဲဆဲမှတ်ထားကြပါ။နော်။ဒီချမ်းမှတ်ထားကြပါ။အဲ့ဒါလေးကိုနှလုံးသားထဲမှာတည်တည်ဆဲဆဲသိမ်းဆဲထားပြီးဆိုဒါလေးကိုပဲကြည့်အောင်ကြည့်ရမယ်ဒါလေးကိုပဲကြည့်အောင်ကြည့်ရမယ်လို့သဘောပေါက်သွားရင်ဒါလေးကိုပဲကြည့်ရင်ကြည့်ရင်ねအဲ့ရတွေရနေပြီးတော့စိတ်ထားတွေထားတတ်သွားမယ်ညာနေတူပွားလာမယ်အားကောင်းလာမယ်နော်သိစရာနဲ့သိတာတွေကိုယ်ကြမြင်လာမယ်ခံစားတာတွေကိုထင်ရှားရှားတင်နေရှားရှားတွေ့လာမယ်အကုန်အကုန်ပါပဲနော်ကာယဝေဒနာစိတ္တဓမ္မဆိုအားလုံးပေါင်းစပ်ဆက်နွယ်နေတယ်ခန္ဓာ၅ပါးဆိုတာယူဘဲခန္ဓာကိုရှိရင်ねဝေဒနာခန္ဓာ၊သိညာခန္ဓာ၊သင်္ခါရခန္ဓာ၊ဝิญญาณခန္ဓာတကယ်တော့ပေါင်းစပ်ထားပြီးသားတယ်ကိုယ်ရဲ့လွယ်ကူတဲ့အာယုံ၊လွယ်ကူတဲ့ခန္ဓာ၊လွယ်ကူတဲ့သတိပ္ပံကိုကျင့်ခြင်းနဲ့သူ့နဲ့အတူဖြစ်နေတဲ့သူ့နဲ့အတူပေါင်းစပ်နေတဲ့အခြားခြားသတိပ္ပံတွေအခြားခြားခန္ဓာတွေလွယ်လွယ်လေးတွေ့သွားလွယ်လွယ်တွေ့သွားနော်အဲဒါကြောင့်ကိုခြေခံကြသောလွယ်ကူဆုံးအရာကိုပဲကျင့်ညံ့အောင်ကျင့်ပါမလောပါနဲ့အချိန်လုံးပြောနေတယ်ကျွန်တော်တို့မလောပါနဲ့စိတ်အီးဒါနော်စိတ်အီးဒါစိတ်မရှိဘူးဒီမားတို့ကတော့ကိုယ်မှမကြည့်ချင်တော့စိတ်ကိုတန်းကြည့်မယ်တွေ့လားတွေ့မှကြည့်လို့ရတာလေကြည့်တယ်ဆိုတော့တွေ့မှတွေ့ကြည့်လို့ရတာမတွေ့ဘဲနဲ့ဘာလို့ကြည့်မလဲနော်ဟုတ်တယ်လားအဲ့ဒါဒီတည်းကတရားကိုကြည့်ခြင်းတယ်ကြည့်ခြင်းတယ်ရှိမှန်းလည်းသိတယ်တွေ့လားမတွေ့ဘူးကြည့်လားဘောပါလားနော်တွေ့အောင်ရင်လောပါပြီပဲတွေ့ပြီးတော့မှကြည့်လို့ရတယ်ကြည့်ပြီးတော့မှသုံးသပ်လို့ရတယ်နော်ဟုတ်လား
တွေ့ဖို့အရေးကြီးဆုံးတွေ့ပြီးတော့မှကြည့်လို့ရတယ်ကြည့်ပြီးတော့မှသုံးသပ်လို့ရတယ်ဟမ်စိတ်ကိုရှုမယ်ရှုကျင်တယ်တွေ့လားရှုကျင်ရှုရဆိုတာလည်းကြည့်တာပဲလေတွေ့လားကျွန်တော်တရားအားထုတ်တဲ့နားဒီတစ်လျှောက်လုံးမှာအတွေ့ကိုပဲလေ့ကျင့်တာဖြစ်တယ်မတွေ့တာကိုလေ့ကျင့်လို့မရဘူးနော်အဲ့တော့တရားဆွေးနွေးတယ်တရားစစ်ဆေးပြီးတယ်ဟုတ်ကြလားကြံပြီးတယ်ဆုံးဖြတ်ပြီးတယ်သူဘာတွေ့လဲသူဘာတွေ့လဲသူဘာတွေ့လဲအဲ့သူတွေ့တာကိုပြောနေတာကိုပဲကျွန်တော်တို့ကနားထောင်ပြီးသုံးသပ်ပြီးသွားတယ်သူတွေ့တာမှသူလာမပြောနိုင်သူဘလို့မှတင်လို့မရဘူးဟုတ်တယ်လားနော်သူစာရီလာရွတ်နေလားတကယ်တွေ့တာလားကျွန်တော်တို့ကနှခုံးလောက်နားထောင်လို့တယ်သိတယ်တကယ်တွေ့တဲ့သူဒီတွေ့ပုံတွေ့နေကျွမ်းကျင်လို့တွေ့တာဟုတ်တယ်လားတွေ့ပုံတွေ့နေမကျွမ်းကျင်တယ်ဘယ်လိုတကယ်တွေ့မလဲနော်အဲ့တော့ဟာတွေ့ပုံတွေ့နေကျွမ်းကျင်အောင်ကျွန်တော်ကဒီစနစ်တွေပြီးပြီတွေ့အောင်ကြည့်မှာတွေ့ရင်မြင်အောင်ကြည့်တာမြင်ရင်သဘောပေါက်အောင်လေ့လာဟုတ်ပြီလားဟုတ်ပြီလားအဲ့တော့တရားအထုတ်သူတွေကနော်အယူသားဆုံးစိတ်နဲ့အထုတ်တယ်တွေ့ရင်တွေ့တယ်မတွေ့ရင်မတွေ့ဘူးရှင်းမယ် yes or no ပဲရှိတယ်တွေ့တယ်လို့လို့ပဲဆိုတော့မရှိဘူးနော်တွေ့တာနဲ့မတွေ့တာနှစ်ခုပဲရှိတယ်နော်ခုနကကြားစိတ်လေးဖြစ်သွားတာတွေ့လိုက်လားအဲတွေ့တယ်လို့လို့ပဲဆိုရင်အဲ့ဒါတကယ်မတွေ့တာပဲမတွေ့တာပဲနော်အဲတိတ်မထင်ရှားဘူးဆိုရင်လည်းမတွေ့တာပဲဟုတ်ပြီလား။အဲ့တော့တွေ့အောင်လုပ်ပါမယ်။အဲ့တော့တွေ့ဆိုတာခန္ဓာကိုတွေ့တာဖြစ်တယ်၊ရှုကောင်တွေ့တာဖြစ်တယ်။တွေ့ဖို့မခက်ဘူး။စိတ်အေးဒါတတိဒါစောင့်ကြည့်။ဒီဒီငြိမ်လေးထားတွေ့တယ်။နော်။အဲ့မတွေ့တာကိုတွေ့တယ်ထင်ပြီးတော့ရှုမှတ်နေရင်ကိုယ့်ကိုယ်ကိုအားဆောင်နေတာလိမ်နေတာပဲ။ဘာတရားမှကြောက်မှာမဟုတ်ဘူး။နော်။ဟုတ်ပြီလား။အဲ့တော့နောက်ရက်တွေမှာစိတ်ပိုင်းကိုသင်ပြီးတော့မှာမို့လို့ကာယပိုင်းကာယမှာဖြစ်တဲ့ဝေဒနာပိုင်းပြင်းမြဲအောင်လေ့ကျင့်ကြပါမယ်။မကျွမ်းကျင်သေးတော့လည်းပဲဒီလိုဒီလိုသွားတယ်ဆိုတော့လမ်းကြောင်းလေးတော့တည်လို့ကျွန်တော်တို့ကျင့်တတ်ပါလေ။ဒါဆိုဒီရက်ဒီလောက်နဲ့ကျွမ်းကျင်ဖို့ကျွန်တော်မျှော်လင့်ပါဦး။ဒါပေမဲ့ဒီလိုလုံးမရမယ်ဒီလိုလုံးရင်လွဲတယ်ဆိုတော့ဖော်မူလာလေးသိထားရင်လို့ဆိုဘူး။ဘာသာကိုလေ့ကျင့်လို့ရတယ်။နောက်ပိုင်းနောက်ပိုင်းနေလဲနောက်ရက်တွေလဲကျွန်တော်နေတိုင်းပဲဒီ Zoom ကဖွင့်ဦးမှာ။နော်။ Zoom ပိတ်တဲ့နေရာမရှိသလောက်ပဲ။အဲ့တော့ဖွင့်တိုင်းဖွင့်တိုင်းမှာလဲအနည်းဆုံးတစ်နာရီတစ်နာရီကွာရှုမှတ်ပွားများအောင်မှာ။အဲကျွမ်းကျင်သွားတဲ့ခါမှာကိုယ်ရှုလိုက်ဝေဒနာရှုလိုက်စိတ်ရှုလိုက်အဲ့မှာကြိုက်တာရှုတော့။နော်။ကိုယ်ကျွမ်းကျင်သွားအဲမကျွမ်းကျင်နေတဲ့ကလည်းကိုယ်ရှိတဲ့ရုပ်ကိုရှိတဲ့ကိုယ်ရှိတဲ့ရုပ်ကိုရှိတဲ့ရုပ်မှရှိတဲ့ဝေဒနာကိုရှိတဲ့စသဖြင့်ဒါအပဲကျင့်နေရမှာအဲ့ဒါမှကျင့်ညောင်ကျွမ်းကျင်အောင်ကျင့်အောင်ဟုတ်ပြီလားအဲ့တော့အငြိမ်ခိုက်လေးမှာကိုယ်နဲ့ရုပ်နဲ့စိတ်နဲ့နံနေတာမှမတွေ့သေးအလှုပ်ခိုက်လို့လို့တွေ့မယ်ဟုတ်လားအလှုပ်ခိုက်မှလို့တွေ့လှုပ်တဲ့ချိန်မှာကိုယ်လှုပ်တာရှိတယ်စိတ်လှုပ်တာရှိတယ်နော်ငြိမ်တဲ့ခိုက်မှာတော့မတွေ့ရင်ကိုယ်လှုပ်တဲ့ချိန်မှာလည်းကိုယ်ကမှဘာဖြစ်နေလဲမသိဘူးစိတ်လှုပ်တဲ့အခါမှာစိတ်ကိုတွေ့ဘူးပိုတော့ခက်သေးတယ်စိတ်ကလှုပ်သွားလို့ဆိုမှာနော်အဲ့တော့ငြိမ်နေကြားတယ်နားနေစားတယ်စိတ်ကလှုပ်နေပြီလားငြိမ်တဲ့စိတ်နဲ့မြင်ဖို့ခဲရင်လေမကြည့်နိုင်ရင်ငြိမ်တဲ့စိတ်ငြိမ်တဲ့စိတ်နဲ့မမြင်ဘူးဟုတ်လားမကြည့်နိုင်ရင်ငြိမ်တဲ့စိတ်နဲ့မကြားဘူးမကြည့်နိုင်ရင်ငြိမ်တဲ့စိတ်နဲ့မစားဘူးမငြိမ်တဲ့စိတ်နဲ့ပဲစားမှာမငြိမ်တဲ့စိတ်နဲ့ပဲသွားမှာရောပေါ့လားဟုတ်ပြီနော်အဲ့ဒါအငြိမ်ခိုက်မှာကြည်အောင်လုပ်ထားမှာအလှုပ်ခိုက်မှာတွေ့ရင်ရှူထားမှာဖြစ်တယ်စိတ်လောက်လှုပ်တဲ့ရာရှိလားရှိ
ိတ်သက်ဆိုင်ရုပ်ကငြိမ်နေတယ်ကိုကငြိမ်နေတယ်အငြိမ်မှာတော့မှစာမတိုက်အလုတ်ခိုက်မှာလာမပြောနိုင်တဲ့ဟုသောသေးတယ်ဟုတ်လားနော်အဲ့တော့ရှင်ညောင်တို့ကိုကျွန်တော်တို့မျိုးစုံပြပြပြီးပြီဒီကကြတဲ့ချက်တွေဒီစကားကီးပွိုင်းတွေယူထားကြပါနော်ပြောတိုင်းလိုက်မလုပ်ပါနဲ့ကြားတိုင်းတန်အောင်မလိုက်ပါနဲ့အထင်နဲ့ဘာမှမလုပ်ပါနဲ့ကိုယ်တိုင်တွေးဖို့ကိုယ်တိုင်တစ်ကစားပါနဲ့နော်ကျွန်တော်တို့အများကြီးလေ့ကျင့်ခဲ့ပါတယ်အများကြီးသဘောပေါက်ပါတယ်ဘယ်ချိန်ဖြစ်ဖြစ်တစ်ကစားပြီးတော့ပြန်ကျင့်ရပါတယ်နေ့တိုင်းများတော့ကွာတော့ပေါ့နော်ဟုတ်လားဒီကုနာအင်ဒွေညီဝိုင်းမြန်မြန်လေးတက်သွားတာပေါ့အင်ဒွေမငင်ကိုလည်းကြာနေတာပဲချော်နေတာပဲဟုတ်လားဒါမဲ့သိကြတာတော့တိကစားပါပဲစာပြန်စားပါအဲနောက်ပိုင်းဒီဝေဒနာရှိတဲ့ကာဒီမှာအဲနောက်ဒီအဲခက်ခဲတွေအဲမေးဖြေတွေလုပ်တဲ့ခါမှာကျွန်တော်တို့ကမကြာကြံပြီးတယ်အစာကိုပြန်စားပါအစာကိုပြန်စားပါအဲ့ဒါလေးကိုလိုက်နေကြပါကျွန်တော်တို့ကြံပြီးတယ်ဘာလို့ရှုပ်နေတဲ့နေရာမှာရှင်းဖို့ဟာအစာမိမှရှင်းလို့ရတယ်လေဟုတ်လားအစမမင်းသူရှုပ်နေရရှင်းလို့မရဟောရှင်းလေရှုပ်လေရှင်းလေရှုပ်လေပဲဖြစ်မှာအဲ့ဒါအစမီအောင်အစအပြန်စားရတယ်အဲ့ဒါယောဂီတွေကြံပေးနေတာဒီနေ့စကားလက်ဆောင်တွေကရှုပ်နေရင်အစအပြန်စားပါနော်နောက်တော့ဘယ်ခါလှုပ်လို့အစအစားပါဘုရားကိုကိုကိုထင်မကြီးနဲ့ဘုံမမြင်နဲ့အဲ့ထင်ကြီးချင်းပွင့်မြင်ကြီးစိတ်ပြီးတို့လုံးနေတဲ့စိတ်ဖြစ်တယ်ဟုတ်တယ်လားကိုယ်ကငါလုံးဖြစ်မှာပဲတင်ကြီးတယ်ဟာငါတွေ့ဘူးတာငါတရားစကားဘယ်နှခုတော်ဝင်ဘူးတာဟုတ်လားဘယ်နှစ်နှစ်ထဲကဝင်လာတာနော်ရန်ကုန်မှာဝင်မှုတဲ့တရားစကားမရှိဘူးဘယ်စကားအကြောင်းပြောမလဲအကုန်သိတယ်အဲ့စိတ်ကငြိမ်နေစေလားလှုပ်ရစေလားဟင်အဲ့စိတ်နဲ့တရားအားထုတ်ရင်ရမယ်ထင်လားဘောပါလားနော်အလာရီဘောပါဘူးလို့နော်အဲ့တော့ဒီနေ့ချိန်ပဲဝင်ကျွဲဝင်ခဲ့ဘူးပဲဖြစ်ဖြစ်ဘယ်ဆရာတော်နဲ့အမျိုးပဲတော်တော်နော်အခုလို့ရင်အခုအစာအစာအခုစိတ်မြင်အောင်ထားခုနစိတ်မြင်နေတဲ့အကြောင်းတွေမသေးလားနဲ့ဟာလားငါသည်ဆိုတဲ့အကြောင်းတွေမသေးလားနဲ့နော်ဟုတ်နော်ဒါလေးရေးကြည့်တယ်ရေးကြည့်တယ်ယောဂီပြာအဲ့တော့အထုတ်သက်ကြာလာရင်နည်းနည်းလေးအဲ့မတိမတာမာနတွေကကိန်းလာတယ်။ဟုတ်လား။တရားနဲ့တရားတွေ့ရင်တော့တရားစကားဘယ်တစ်ခါဝင်ပြီလဲ။ဘယ်တရားစကားဝင်လဲ။ဒီလိုလာတာ။နော်။ဟုတ်လား။အဲ့လိုဘိုးဘရရှာသူကိုနိုင်မတည်နေတဲ့လူ။နော်။သူကိုနိုင်မတည်နေတဲ့လူ။ဟုတ်လား။ဟုတ်လားဒီစာမတာနော်ကဲဟုတ်ပြီအဲ့တော့ကာယပိုင်းဝေဒနာပိုင်းစိတ်ပိုင်းလည်းပြောလို့ရပါတယ်စိတ်ပိုင်းဒီနေ့ဤတန်းလေးပြောပြီးပြီဤတန်းဆိုတကယ်ကိုအခြေခံကြတဲ့စိတ်ကြောင့်ပါနော်စိတ်တည်ငြိမ်မှစိတ်ကိုတွေ့မယ်အဖြေရတော့နော်ဟုတ်လားစိတ်မတည်ငြိမ်မှလည်းစိတ်ကိုမတွေ့ဘူးအဲ့တော့ဒီပိုင်းလေးတွေဒီမတန်ရေးကြည့်တဲ့နှစ်ချုပ်နေတာရာပိုင်းကိုပြောနေခြင်းဖြစ်ပါတယ်ကိုကိုကိုအကောင်းဆုံးတိဆောက်ပါအကောင်းဆုံးပြင်ဆင်ပါဟုတ်လားအဲဆွေးနွေးနိုင်ကြပါပြီဆွေးနွေးရလက်လေးတွေထောင်းပါသို့မဟုတ်ယောဂီဆောင်လေးတွေကိုအားလုံးကယောဂီဆောင်တွေပါပဲအဲဒီနေ့မှဝင်တယ်တရားမှမရှိပါဘူးနော်ကဲဟုတ်ပြီတော့ကြိုင်ကြိုင်ဆွေးနွေးတော့တော့ခိုင်ခိုင်အော်တော့ဝင်းမြအောင်လို့ဆွေးနွေးမယ်နော်ဒီနေ့ဝင်းမြအောင်တို့အေမီစံညာကိုညာကိုညာကိုညာဟိုညာသူစားစို့မေကုန်မေကိုညာဝင်းတော့ဟုတ်တယ်ဆရာအဟုတ်ပြီဟုတ်ကဲ့ welcome welcome တော့တော့ကြာတော့မေးလိုက်ကြတော့ဟုတ်ဆရာကြီးနဲ့တကွာဆရာဆရာမညာအားလို့အားလို့မင်္ဂလာပါရှင်အယိုးသေးသောခါဝရပြုပါတယ်ဟုတ်ဆရာကြီးကြားလားရှင်ကြားရကျွန်တော်ရေးတောင်းနေလို့ကဲပြောပါခင်ဗျာ
ဒီမှာဒီနေ့တရားကျင့်တဲ့အခါမှာပြောင်းလဲနေတယ်ဖြစ်ပျက်နေတယ်အိဋ္ဌသဘောလက္ခဏာတွေပဲလို့နှလုံးသွင်းပါတယ်အဲ့လိုသွင်းရင်ကနေကျမခန္ဓာရှိလို့ဝေဒနာရှိတာပဲလို့ဝေဒနာတက်တဲ့ချိန်မှာလည်းနှလုံးသွင်းမိပါတယ်ဆရာကြီးဝေဒနာပြင်းထန်လာတဲ့ခါမှာလည်းအနတ္တလက္ခဏာပဲလို့နှလုံးသွင်းပါတယ်အဲ့လိဟုုတ်နပှြလုီံးသွင်းပြီးရှိလို့ရလားရှင့်နောက်ရခြေပထောါက်ကဝဟေဒနာနှမ်းတက်လာတဲ့အခါမှာအော်ဒါဒုက္ခဆင်းရဲခြင်းမလားလို့လည်းသုံးသပ်မိပါတယ်ဆရာကြီးအဲ့ဒါုတ်ရောတအယဲ့်လိုဖြစ်လို့ရလားရှင်ကြတယ်အဲ့တော့ဘယ်အချိန်မှသုံးသပ်မလဲဘယ်အချိန်မှမသုံးသပ်ဘူးလဲဟုတ်ကဲ့နရော်ှင်သုံးသပ်လို့ရတယ်ဆိုတာဘယ်အချိန်လဲသုံးသပ်စရာမလိုဘူးဆိုတာဘယ်အချိန်လဲခုနစောစောလေးတည်းပြောခဲ့တဲ့စကားကိုပဲပြန်ကောက်လိုက်မယ်ကိုယ်စိတ်မတည်ငြိမ်ရင်သုံးသပ်ပါတည်ငြိမ်နေဟုသတ်ုံးကသဲ့ပ်စရာလုံးဝမလိုပါဟုတ်ကဲ့ရှင်ဟုတ်လားနော်ဟုတ်ကိုယ်စိတ်မတည်ငြိမ်ရင်သုံးသပ်ပါသုံးသပ်ဆိုတာကိုယ်စိတ်ကိုငြိမ်အောင်ပြန်ထိန်းပြီးလာမဟုတ်လို့ရှိရင်ကိုယ်ချက်လက်ပတ်ရမ်းတော့မလို့စိတ်ကဟုတ်လားဟုတ်ကဲ့စိတ်ကမအေးဖြစ်တော့မယ်စိတ်ကပူလောင်တော့မယ်စိတ်မှတင်းကျပ်တော့မယ်စိတ်ကဘာတွေးတော့မယ်ဘာညာအကုန်လုံးတော့မယ်အဲ့ဒါမတည်ငြိမ်သေးတဲ့နှလုံးကိုတည်ငြိမ်အောင်ထိန်းတဲ့အနေနဲ့နတ္တသဘောလေးနဲ့သုံးသပ်တာဖြစ်ပါတယ်နော်အဲဝိညာဉ်ပေါ်လာတယ်ကိုယ်စိတ်ကတည်ငြိမ်တယ်နော်အေးဆေးပါမင်းလားဝေဒနာအေးဆေးပါဘာမှမတော့ကနေဟုတ်လားဘာမှမလိုဘူးနော်ဟုတ်လားဟုအတ်ဲ့ကတော့ဲ့တည်ငြိမ်နေဆိုတာတမာတိပေါ့အဲတမာတိအေးဆေးရှိရင်ကိုဘာမှမတုံ့လောက်ဘူးသူ့ကိုကြည့်လိုက်တယ်ဝေဒနာလည်းဖောက်ပြန်နေတယ်ဝေဒနာမှာရှိတဲ့ရုပ်တွေလည်းဖောက်ပြန်နေတယ်ဉာဏ်ဖြစ်နေတယ်ဘာမှသုံးသပ်စရာမလိုဘူးဟတုော့တ်ကပဲ့ါရလှာင်ဟဟုတ်ကဲ့ုတ်လားနော်အရာအလကားနေမတုံ့တာနဲ့ကိုယ်စိတ်ကိုကြည့်ဟိုပေါ်လာတဲ့အရာကိုအေးဆေးကိုကြည့်နိုင်လားသိနိုင်လားနေကြည့်ဒနီိုကင်လားနေဟုတ်ကဲ့အရဲှင်သိတယ်ကြည့်တယ်သိနိုင်တယ်ကြည့်နိုင်တယ်ဘာမှမတုံ့တာနဲ့ကြည့်မယ်သိမယ်ဆုံးဖြတ်မယ်ဟောဒီနေနော်ကြည့်မယ်ဟုတ်ကဲ့သိမယ်ဆုံးဖြတ်မယ်ဒါပဲလေဟုတ်လားအဲအကြည့်ရင်သိဆုံးဖြတ်ရင်ကိုယ်စိတ်ကနာနာကာကာတင်းကျလာတယ်ထွေပြလာတယ်ဘာညာဘာညာဖြစ်လာတယ်ဝေနာလည်းပြင်းထန်လာတယ်နည်းနည်းလှုပ်လာတဲ့ခါလာတယ်သုံးသပ်ပြန်ခုနနှလုံးသွင်းလေးထည့်လိုက်ပေါ့ဟုတ်လားခုနနှလုံးသွင်းအဲ့တော့ဟုတ်ကဲ့ပါနှလုံးသွင်းဒီကလှုပ်ခါနေတဲ့အချိန်မှာထည့်ပါငြိမ်းတဲ့အချိန်ထည့်ဟုတ်ကဲ့ပါလရှို့င်ဟုတ်ပြီဟုနတ်ော်ဆရာကြီးအဲ့ဒါနောက်တစ်ချက်ကလေအဲ့မှာကျမတရားမှန်ရင်ကနေဆရာကြီးပြောတဲ့စကားသာပုံမှန်မဟုတ်ဘူးဆရာကြီးဟုတ်ဆရာကြီးပြောတဲ့စကားသာနဲ့ကျမကြားတာတစ်ထပ်ထဲမကြောက်ဘူးဒီလိုမျိုးတစ်ထပ်ထဲမကြောက်ဘူးပေါ့နော်ဆရာကြီးကပြောနေတယ်ကျမကြားလိုက်အဲ့ချိန်မှာခြားသွားတော့အဲ့ဒါကိုတွေးတဲ့အချိန်မှာကျမဘယ်လိုမှတ်ရမှန်းမသိဘူးဆရာကြီးလည်းမမနဲ့အဲချားတဲ့သဘောမျိုးတော့မကြည့်လိုက်နဲ့နော်အဲ့ဟုတ်ဒါကြီးကိုတထက်တဲ့ကြားဖို့လည်းမကြိုးစားနဲ့ဟကုတ်ကြဲ့ားလိုက်တဲ့သဘောလေးပဲရှိတယ်လို့ပဲနှလုံးပတ်နှလုံးသွင်းတာနော်ဒီအတန်ကိုမှတ်ဖို့ကျွန်တော်တို့မတင်သေးဘူးနောက်တော့ဟတုင်မယ်တ်ဟုတ်ကဲ့နောက်ရက်တွေနောက်ရက်တွေတင်မယ်နော်ဟုတ်ဟကုဲ့တ်လားအဲ့တော့မတင်သေးတဲ့သင်္ကန်းစာတစ်ခုအဲ့ဒါကိုသူတထက်တဲ့ကြားဖို့လို့မချားပဲသိကျင်တာတို့မလုပ်နဲ့မလုပ်နဲ့နော်ဟုတ်ဟုတ်လားကျွန်တအော်ဲ့ပြဒောါနေတာကြားလိုက်တယ်ကြားနေတော့အတန်ကြားတာပဲဆရာပြောနေတာကြားတာပဲအဓိပ္ပာယ်လေးကဒီလိုရှိတာပဲဆိုပြီးတော့ကျင်ကို့အလုပ်ကိုဆက်လုပ်ဟုတ်နကော်ဲ့ဟုတ်ကဲ့ကိုလုံနေတဲ့အကွက်လေးပဲနော်ကိုလုံလို့ကိုလုံနေတာပါလေကာယဆိုတဲ့အကွက်လေးပဲအဲ့နော်အဲဟုတ်ပါกဆารယာကိုပဲကြည့်နေအတန်ကကျွန်တော်တို့ကဘေးကနေပြောပြေးနေတာပဲရှိတယ်အဲกายကိုပဲတကယ်တမ်းကို့အာရုံနဲ့ကိုစွစွမြဲမြဲလေးရှုတဲ့သုံးသပ်နိုင်အတန်အောင်ကြားတာဘူးဘုရားကျွန်တော်ပြောပါဗျာကျွန်တော်ရိတ်တာပြပါဆိုကျွန်တော်ရိတ်တာတောပါနေတာတောတောဆိုစပီကာကြိုက်တယ်လေအဲတစ်ချိန်လုံးအတန်နေဖွင့်ညလုံးဘောတော်ဖွင့်နေတာညညဆက်နေတစ်ချိန်လဲကြားနေရတယ်အဲတိုင်းပဲအတန်အတန်တိုင်းပဲကိုယ်ကမ္မထံကိုယ်ကမ္မထံအဲအဲ့လိုပြီးပေါ့နော်ဟုတ်လားအဲ့လိုပြီးနော်အဲ့ဒါဟုတ်ကဲ့ပါရှင်အတန်ကိုမှတ်နေမတက်သေးပဲနဲ့အတန်ကိုဘာမှမလုပ်ပါနဲ့ကြမ်းမထားလိုက်အတန်ကိုအမှဲ့တ်နေလိုတင်ကပြေးုမှံာပါဟုတ်အဲ့လိုကြုံတော့ဒီလွတ်ချထားလိုက်လို့ပေါ့နော်သူအတူတိုင်းတာသူတိုင်းတာဆက်ပြီးတော့မှခန္ဓာကိုယ်ပဲပြန်ပြီးတော့ဟောလုပ်ပါအဲဟုတ်တယ်ကိုခန္ဓမาှကာိုယ်ကိုပအြန်ခပုဲပြန်လုံနေတယ်အဲကိုလုံနေတာเนาะအဲယောဂီကောင်းတွေအရင်သင်ဘူးပါတယ်ဥမာဒေါခိုင်ခိုင်ဒေါခိုင်ခိုင်ဟင်းချက်နေတယ်ကိုဟင်းချက်နေတဲ့နေရာမှာပဲကိုအာယုံကိုသတိကိုပြီဝရိယနဲ့လုံလုံရှေ့ပဲပြုတ်ဆိုတဲ့အတန်ကြားတယ်တွတ်ထွက်ကြည့်မလားကြည့်ကြည့်လေပါဦးဟရဲ့ှလားအဲကြည့်လို့ပဲဖြစ်မလို့ဟင်းဟိုးပြတ်သွားမှာပေါ့ဟုတ်လား
အဲ့ဒါကိုယ့်လိုပဲကိုယ်ဆက်လုပ်နေသင်ဘူးပါနလေော်ကြာသင်ဘူးပါကြလာေတဲ့တိုင်ဟုတ်တာနော်ဟုတ်ပြီလားဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာကြီးဦးတင်ကပဲါပတါယ်ဟဆုတ်ရာကကဲြီးကောင်းပါတယ်တော့ခိုင်ခိုင်မိကုံးလေးတွေဟုတ်လားနှလုံးသွင်းချင်းပဲထည့်တင်တာပဲချိန်မှာထည့်ရမယ်ဟုတ်လားအပြင်ဟုအတ်ကဲ့တန်ကာကမျိုးလုံးဖွင့်လာရှာရင်အစင်းတွေလည်းတွေ့မယ်လीအတန်အနားနေရတာတွေတွေ့မယ်လीဟုတ်လားသကိုးလုပ်ပဲကိုလုပ်ပါအဓိကကိုလုပ်နော်စောစောအဲဟိုခိုင်နေစင်မှာပြောသွားတဲ့စကားလုံးနဲ့ပါပါတယ်ကိုအဓိကကြတဲ့အာယုံနဲ့ကိုအလုံးလုံးနဲ့အာယုံပဲအဓိကဒါကျန်တာတွေကိုတာမညဟုတ်လားဟုတ်ကဲ့ပါခုနကနည်းနည်းတော့စကားလုံးကျန်ကျန်ထည့်သွင်းလိုက်တယ်လीအဖက်ကိုမလုံးနဲ့ဟုတ်လားဟုတ်စေဟုတ်ကဲ့ပါစနော်အေးနားဝင်အောင်ပြောရတာနော်ဟုတ်လားဟုတ်ကဲ့ကိုလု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 ကျန်တာတွေဖတ်မလုံးနဲ့ဟုတ်လားဟုတ်ကဲ့ပါကြရပြီနော်ဟုတ်ဆရာညာပြောမယ်ဆရာညာဆရာညာအခုဆိကုဲ့ပရါင်ဆရာအားရက်၅ရက်မှာဆရာညာ၃ရက်လောက်တော့အဲဝင်ထိုင်ပြလိုက်ပြီပေါ့နော်ပထမ၂ရက်ကလည်းလွတ်သွားတယ်ဟုတ်ပြီပရမတပိြောပပဲလြွတ်ပတါာအောင်အတည့်ပဲလွတ်တာလားအဲ့ကျွန်တော်၂ရက်အောင်ဟုတ်ပြီအဲ့တော့ဆရာညာဖြည်းဖြည်းသွားမယ်မှန်မှန်သွားမယ်မလောနဲ့နဟော်ုတ်ကဲ့ပါအဲကျွန်တော်ကတော့လောလောဆယ်ပေါ့ဘယ်လိုခေါ်မလဲကျွန်တော်နှစ်နှစ်လုံးလုံးနှစ်နှစ်နီးပါးလောက်လောက်ကိုကိုနီးဒီနီးရောကိုလည်းမသိဘူးရမ်းတုံနေရတာပေါ့ဒါရလမ်းိုက်တုပံါနေဆရရာတော့အဲ့ဒါဆိုတော့ဟောပြီးခဲ့တဲ့9နှစ်လောက်ကတော့ကျွန်တော်စပြီးတော့မှတရားထိုင်ဖို့တော့စိတ်ကူးပေါက်လို့ကျွန်တော်ထိုင်ကြည့်လိုက်သေးတယ်ထိုင်ကြည့်လိုက်တော့ကျွန်တော်ကအဲ့စိတ်ထဲမှာခံစားရတဲ့ဟာလေးတစ်ခုပို့တစ်ခုမှာပေါ့ကျွန်တော်သွားရေးတာရေးရေးရောကျွန်တော်အဲ့တော့ကျွန်တော်ယသမားကိုယသမားဆိုတော့နင်းလို့ယသမားတရားရမလားဆိုကျွန်တော်အဲ့လိုပြောတာခံလိုက်ရတယ်ဗျာဟုတ်လားခံခဲ့ရပြီးနောက်ပိုင်းပေါ့ကျွန်တော်အဲ့ဒါနင်းလောက်ကမှနင်းလောက်ကအဲ့ဒါဆိုတော့ကျွန်တော်ကိုဗစ်ဖြစ်တော့ကိုဗစ်မှာတစ်ချိန်ကျွန်တော်ပြင်မလို့ဖြစ်တယ်အဲ့ပြင်မလို့ဖြစ်တဲ့အချိန်မှာကျွန်တော်ဗာလဲဆိုတော့တရားကိုတရားမရှိတာသိတယ်လေကိုတရားမရှိဟုတတ်าသိတယ်ဒါပေမဲ့တခုရှိတယ်ငါသေကံနည်းလို့အချိန်မျိုးကိုဘယ်လိုမျိုးစဉ်းစားမိလဲဆိုတော့ဒီယောဂတက်တာနေတဲ့အချိန်မှာကျွန်တော်ဆက်ကငါသေသွားတဲ့ဘာဖြစ်မှာလဲဆိုတော့အပြည့်အစုံတင်တော့ဝင်နေတာဟုတ်လားဝင်တဲ့အချိန်မှာကျွန်တော်စိတ်တစ်ချက်အေးွားအေးွားပြီးတော့မှကျွန်တော်နောက်ပိုင်းကျတော့ဒီယောဂကိုတက်တာဖို့အတွက်ကိုကြိုးစားပြီးတော့မှကျွန်တော်အခုသေအားလွတ်လာတယ်ပေါ့ဗျာလွတ်လာဟုပြတ်ီးကျမှကျွန်တော်တခါထက်ပြီးတော့မှကျွန်တော်တရားခံခြေရကထက်ပေါ်လာအဲဟုပတ်ေါ်ပြီလာတော့အဲ့မတိုင်ခင်မှာကျွန်တော်ဘာလုပ်လဲဆိုတော့ဟိုဘလူးကော်မှာအေးလုံးကဖျားဆုံးကတာပဲငါအေးလုံးကြည့်မယ်ဆိုကျွန်တော်ဖျားဆုံးတော့ပြတ်တယ်အဲ့လိုလေလုတ်ကြည့်တယ်ပေါ့ဗျာလုတ်ကြည့်ပြီးကျမှကျွန်တော်တရားကို9မိနစ်ကနေစထိုင်တာဟုတ်9ပမြိီနစ်ကနေစထိုင်တော့ကိုကလည်းမသိဘူးမသိတော့ဗာလဲဆိုတော့ဟိုဆရာတော်ဒီရောဒီဆရာတော်နီးရောသူဟောတဲ့တရားတွေကျွန်တော်ပုံရှောက်လာနာပြီးတော့မှအော်ဒီလိုလားဆိုလုတ်ကြည့်လိုက်ဒီလိုလားဆိုလုတ်ကြည့်လိုက်ဆိုအဲ့9မိနစ်ကစထိုင်ရတယ်တဖြည်းနဲ့ကျွန်တော်10မိနစ်တိုးတယ်10မိနစ်ကနေကျွန်တော်15မိနစ်15မိနစ်ကနေမိနစ်20အဲ့လိုပေါ့တဖြည်းတိုးလာအခုကျွန်တော်ထိုင်နေတဲ့ကအလေးချင်းကြောင့်ပဲလားမသိဘူးကျွန်တော်ထိုင်ကျွန်တော်တကယ်လို့စိတ်ပါလို့ထိုင်နေကျွန်တော်တစ်လပိုင်းလောက်ထိကျွန်တော်ထိုင်နေကောင်းလိုက်ဒါတာပေမဲ့ဒီဟာတွေနီးလားနီးလားမှန်လားမှားလားလဲကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်ကဗာလဲဆိုတော့အဓိကကျွန်တော်ဥစားပေးပြီးကျွန်တော်ထိုင်တဲ့အာနာပါနကိုပဲကျွန်တော်ကဥစားပေးပြီးကျွန်တော်ထိုင်တယ်ဘာလို့လဲဆိုတော့ကျွန်တော်တမာတိဆိုတာကိုလည်းကျွန်တော်ဘာမှမသိဘူးတမာတိဆိုတာလည်းဘာမှမသိဘူးဆိုတော့အခုဆရာပြောတဲ့နီးလဲလဲကသဘောတရားရဆိုရင်ကျွန်တော်ကဗာလဲဆိုတော့ပမိုးဆရာတော်ဗျာပြောတဲ့တရားထဲမှာစိတ်ကလက်ဖြစ်တည်းကိုကတိတသိန်းသွားတယ်လို့သူကဟောရတဲ့တရားရှိတော့ကျွန်တော်စဉ်းစားတာအစကကျွန်တော်ကဗာလဲဆိုတော့တမာတိဆိုတဲ့အကြောင်းတရားကလူတယောက်ကငုတ်တုတ်ထိုင်နေတယ်တရားထိုင်နေတဲ့အချိန်မှာဘာအာယုံမှမရောက်ပဲနဲ့လူတယောက်ကဘေးနားလိုက်ဘုံသလုံးကွဲနေတာဘာမှမသိတဲ့အဖြစ်ဖြစ်သွားတယ်ဆိုတော့တမာတိလို့ထင်တယ်ဒါပေမဲ့အခုကျတော့မဟုတ်ဘူးကျွန်တော်ချင်းလားဘလို့ထိုင်နေနေလိုက်မှကျွန်တော်ဗာသိလာတဲ့အချက်တစ်ချက်ကဒီစိတ်တစ်ခုကကျွန်တော်တို့ထိုင်နေတယ်ထိုင်နေတဲ့အချိန်မှာဆရာပြောလို့ပေါ့အခုဝင်လေဆွက်နေမှာပဲအာယုံမရောက်ရှိလို့ကျွန်တော်ကဗာလို့ဝင်လေဆွက်ရကျွန်တော်မမိဘူးမမိဘူးတော့ကျွန်တော်ထိုင်လိုက်တိုင်းမမိတာများတယ်မမိတာများတော့နောက်ပိုင်းကျတော့ကျွန်တော်ဗာလို့တော့ကျွန်တော်ခန္ဓာကိုယ်မှာကျွန်တော်သိတဲ့နေရာပါလဲဆိုတော့ဒီအတက်ရှူလိုက်တဲ့အချိန်မှာကျွန်တော်ဒီရင်ဘက်မှာလာပြီးတင်းတာကိုကျွန်တော်သိတာများတယ်။များတော့ကျွန်တော်အဲ့ဒါကိုပဲအာရုံပြုပြီးရှူတာများတယ်။အဲ့လိုမျိုးရှူလိုက်လို့စိတ်ပါလာပြီဆိုရင်ကျွန်တော်အဲ့တနာကြော်ကြီးကျွန်တော်ထိုင်နိုင်တယ်။အခုဆရာပြောလိုက်ကြမှာကျွန်တော်သိလိုက်တာကကျွန်တော်အစမသိဘူးလေ။သူကဝင်လေဆွက်လေးပဲရှိဝင်လေဆွက်လေးပဲရှိဆိုတော့ကျွန်တော်ဝင်လေဆွက်လေးပဲအဓိကဦးစားပြီးကျွန်တော်အဲ့ဒါကိုလိုက်တာ။လိုက်တော့မမိတော့အာရုံတွေကပါပြန်တယ်။အဲ့မှာဆရာပြောတဲ့ဗာလီရှာလေးပြန်ဖြတ်ပြီးတော့မှကျွန်တော်ဆန်းကြည့်တော့တော်တော်အဆင်ပြေတယ်ကအစင်ပြေပြီးတော့မှကျွန်တော်သိတာဩဒါဆိုရင်ကိုမိတဲ့နေရာမှာရှူရမယ်ဟုတ်ပြီမိတဲ့နေရာမှာရှူတဲ့အချိန်မှာအာရုံတည်ငြိမ်တယ်အဲ့အချိန်မှာအသွေးတွေဝင်လာတယ်အသွေးရောဝင်လာတာကိုသိတယ်သိတဲ့ဟာကြီးသူ့ပါသူသွေးတယ်လို့သိလိုက်တာနဲ့သူ့ဟာကိုယက်သွားတယ်ဟုတ်ယက်ကသွဲားဟလုို့တ်ဆိပုါတော့ဒီအချိန်မှာတည်ငြိမ်နေတဲ့အကြောင်းတရားကြီး
တည်ငြိမ်တဲ့တည်ငြိမ်တဲ့သူ့တစ်ပိုင်းမှာတည်ငြိမ်တဲ့အကြောင်းတရားဒီသာသမာတိဟုတ်တယ်တဲ့နဲ့အလုံးဝင်လာတဲ့ဟာသူ့အောင်ချက်သွားတဲ့အပိုင်းဒီသူ့တစ်ပိုင်းတက်တက်ကိုနဲ့မဆိုင်ဟုတ်တယ်အဲ့တော့ဒီတည်ငြိမ်တဲ့နေရာလေးမှာရှုပ်ပြီးတော့မှငြိမ်ငြိမ်လေးနေရမှာဒီအဲ့ဒါဒီသမာတိဆိုတာကျွန်တော်သိသွားတာဒါအဲ့ဟုဒတ်ါကပျွန်တြော်ီမှန်ပြီကျလားဟုတ်တယ်မှန်တယ်တည်ငြိမ်မှုဖြစ်သွားပြီနော်မတန်ကိုဝမ်းမြောက်ကိုယ်စရာကောင်းပါတယ်ဆရာညာနော်ဟုတ်လားကဲဖြည်းဖြည်းသွားကြမယ်ဟုတ်ကဲ့နော်ဆရာညာသိကျင်တဲ့ကုဏကသမာဓိတွေညာနေတည်ငြိမ်မှုတွေသဘောပေါက်မှုတွေအကုန်လုံးကျွန်တော်တို့ဒီ zone ထဲမှာအကုန်ရှိတယ်နော်တရက်တည်းအကုန်လုံးပြလိုက်ဆရာညာအိတ်ကထဲမှာမဆန့်အကုန်လုံးအိတ်ပြဲသွားမယ်ကျွန်တော်တနေ့နည်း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 ပြေးမယ်နော်ဟုတ်လားအခုတွေ့ရှိချက်ဒီမှန်ကန်ပါတယ်အခုချင်းကမှုဒီလည်းမှန်ကန်ပါတယ်နော်ဟုတ်လားကျွန်ဘတောော်မှာနောတက်တေစ်ခချုတရော့ပါရှုလေမခယ်ဗျာနောက်တစ်ခုကဘာလဲဆိုတော့ပြောပါကျွန်တော်ကဘာလဲဆိုတော့အခုဆရာပြောတဲ့အထက်ဒီပထမပိုင်းကိုပဲကျွန်တော်အကျဉ်းချအောင်ကျွန်တော်လုပ်နေတော့ကြောက်တခါကြရင်ကကျွန်တော်ပြောတာအခုနောက်ဒုတိယပိုင်းကကျွန်တော်ဆက်မဆက်ဘူးကျွန်တော်ထိုင်ကလေးကြရဆရာတင်ထားတဲ့ဟာလေးကိုကျွန်တော်ကျန်ထားလိုက်ကျွန်တော်ပြန်လုပ်လိုက်ကျွန်တော်ဒါပဲလုပ်နေတယ်အဲဘာလို့လဲဆိုတော့ကျွန်တော်ကဘာလို့လဲဆိုတော့ဒီခုပြီးခဲ့တဲ့နှစ်နှစ်ကမှကျွန်တော်အရက်ကနားနာတော့ဆရာရဲ့အဲဘယ်လိုခေါ်မလဲလုပ်နေတဲ့အလုပ်ကကျွန်တောကငွေတွေကဘာလဲဆိုတော့အဲ့စာတွေဖတ်ထားတဲ့အခြေအနေရဆိုကျွန်တော်သိတာကကျွန်တော်ဒီလောဘစိတ်မကြီးဘူးကိုယ့်ဘာကိုယ်တော့သိတယ်ဒေါသကြီးတယ်မောဟဓာတ်ကြီးတယ်ကျွန်တော်အကြောင်းအရာတခုကိုတွေးမိရင်ဗျအဲ့မှာကျွန်တော်တအားကြီးညောပြောင်းသွားပြီးမှဘယ်လိုခေါ်မလဲအဲ့ပုံမှာကျွန်တော်အများတွေးစီးသွားတာပေါ့ညောသွားအဲ့ပုံမှာအာရုံကရောက်သွားပြီးဆိုကျွန်တော်ပြောတာဘေးကပေါင်းရင်မှတခုပြစ်နေတာကျွန်တော်မသိဘူးကျွန်တော်ကအဲ့လိုဆိုတော့အစကကျွန်တော်ကဘာလဲဆိုတော့မောဟဆိုတာဘာမှမသိဘူးအခုတော့နည်းနည်းတော့သိသွားတာပေါ့သိလာတော့ကျွန်တော်ပြောတာအဲ့စိတ်တွေတက်ဖို့လေနောက်တစ်ခုရှိတာကကျွန်တော်ကလိုချင်တဲ့ဟာကဘာလဲဆိုတော့ဟိုကျွန်တော်ပြင်ကနေအချိန်မှာဗျာတအားနာချိန်ကကျက်လာတော့ဘာလို့အခုဖြစ်လာတဲ့အချိန်မှာကျွန်တော်တရားကိုလို့ရှိမှမလို့ဆိုတော့အဲ့အကြောင်းတရားလေးတစ်ခုကျွန်တော်ပတ်ပိုင်းနိုင်မယ်လို့ကျင်လာဟိုအခုဆရာရသတာားမရအရခုတာဒီတော့မှာကျွန်တော်များနေပြီကျွန်တော်မလိုက်နိုင်ဘူးကျွန်တော်ခေါင်းอ่ะအဲ့လိုဖြစ်နေရတတာယ်ဖြည်းဖြည်းလဖေြည်းဆဖိုြည်းတပာဲတွဲခေါ်သွားမှာเนาะကျွန်တော်ကအခုဒီ10ဟရုက်တ်ဆိုတယ်တကယ်အဓိကကြားတဲ့အဲဒေဂျာဘောက်တိကိုတီးရမယ်ဒီကလုတ်ကိုလောရမယ်ဆိုတဲ့အချက်တွေကိုကျွန်တော်ဥစားပြီးတင်သွားတာဒီရတွေကိုထပ်ဖို့လေ့ကျင့်ဖို့ကျွန်တော်ကလေ့ကျင့်နဲ့ကွင်းတတ်တတ်ရှိသေးတယ်လေ့ကျင့်ပေးမဲ့သူတွေတတ်တတ်ရှိသေးတယ်เนาะတပြားမှမပေးရဘူးเนาะသူအခမဲ့လေ့ကျင့်ပေးဟုတ်ကဲ့ပမါယ်အဖွဲ့သားတွေရှိသေးတယ်เนาะဟုတ်လားမပူနဲ့အဲ့အတွက်ဟုတ်ကဲ့เนပาါะဗျဟုာတ်လားအဲ့ဟုတ်ပြီဟုတ်ကအဲ့ဲ့ပတါော့ကဟုတ်ဲကဲ့ပါကိုညာကိုကိုညာအားပေးပြီးတော့ကျွန်တော်လက်တွဲခေါ်ကြသို့တရားရောအားပေးပြီးပါနော်ကိုညာချင်းကမှုလေးသည်ဟုတ်ကဲ့ပါဗျာဖြူစင်တယ်ဖြူစင်တယ်နော်ဟုတ်လားအားရချင်များစရာကောင်းတယ်အများကြီးတွေ့ဖို့ဟုတ်ကဲ့လောပါဘဗျာမကြီးနဲ့နော်အများဟကုြတ်ီးကဲ့တွပေ့ါဗတျာาသူ့အသူဖြစ်လာတယ်နော်ဟုတ်လားဟုတ်ကဲ့ပါဗျာချင်းကမှုလေးမှာမဟုတ်ရေးကြီးတယ်ကဲသူရဲ့ကိုညာလေဟုတ်းတယ်ပါဟုဗတ်ျကဲ့าကိုညာရဲ့ပြောနေပရြာပကောါင်းတစ်ခုတော့ရောက်ပြီเนาะကိုညာတကယ်နေရာကောဟင်ုးတ်တယ်နေပါရဗာျာမှတစ်ခုရောက်ပြီကိုညာဖြစ်ရှင်ဆုံးဖြစ်တဲ့တေကန်နီအေးအေးဆေးဆေးအမှတ်တရားလေးနဲ့တည်သွားကျင်တယ်ဆိုတာတည်ဖို့ရဖို့ဒီနေရာကိုရောက်လာပြီဒီနေရာမှာဟကုိတ်ုတယ်ပါညဗျာာကအခုဘာတွေ့သွားလဲဆိုတော့အာနာပါနပဲရှုတော့အာနာပါနနေရာမှာအာယုံမယူနိုင်ဘူးလေဒီတကူဟုတ်လတုယ်ံပးါမှာဘယ်နေရာအာယုံယူယူရတယ်ဆိုတော့ကျွန်တော်တို့ဒီ Sunday ဆုံးကပေးတဲ့ message ကိုနံပါတ်1ကိုညာရပါတယ်အဲ့ရသွားတော့ကိုညာဘယ်မှာတွေ့သွားတော့ဆိုတော့ယင်ဘက်မှာတင်းနေတဲ့သဘောကိုကိုညာသွားတွေ့ပြီဒါကကျွန်တော်တို့ပေးကျင်တဲ့နံပါတ်1ဇယားရဲ့အချက်လက်တစ်ခုပဲဒီတင်းနေတဲ့ဟုသတ်ပဘောါလေးပုံမှာကိုညာကစေတနာပါပါလေးနဲ့ဆိုတော့ကိုညာသိပ်ယူသားတယ်ကိုညာပိတ်တိတ်ပြီးတော့တတ်တတရားလည်းကောင်းနေအဲ့တော့ကိုညာရမှာပဲအဲ့တော့ဒီတင်းနေတဲ့သဘောလေးကိုကိုညာကနေတိနေပြီးဒီဟာလေးပေါ်မှာကိုညာ2ရက်3ရက်လောက်ရှိပြီးဒါလေးကိုလှုပ်လာပြီးဓာတုခေါ်တယ်ဒီတင်းတဲ့သဘောလေးကိုကျွန်တော်ကဒီနေ့နည်းနည်းလေးတစ်ချက်လေးပဲကိုညာကိုပေးမယ်ဘာဟုတ်သပါဘတယ်ောလေးရှိလဲလို့နော်ဒါလေးတင်းနေတဲ့သဘောလေးပဲလေ့လာနော်လေ့လာနော်ဒါလေးကိုပဲလေ့လာလေ့လာဒါလေးကိုပဲလေ့လာနေနဲ့ကိုညာကဒီဟာလေးပေါ်မှာနည်းနည်းတည်ငြိမ်အေးဆေးလာပြီဆိုတဲ့အချိန်ကျရင်ဘာသဘောရှိလဲလို့ဒီတစ်ချက်လေးကိုညာထပ်လေးလာဟုတ်ပြီနော်ကိုညာဟုတ်ဒါတို့ခတေါ်နေ့တာနည်းနည်းပဲလေကိုညာရှိတရှင်နနေ့ဲ့နစည်းမ်းနည်လးိုပက်ဲလေတနေ့နည်းပဲဟုတ်နည်းနည်းပနိည်းပနည်ိးပပဲိသွားမယ်ဟုတ်လားဟုတ်ပနါော်ဗျာဟုတ်ပြီဟုတ်ကဲ့ပါဗျာကိုညာဖဟြုစ်တ်ဖပြစ်ါသွားမယ်ဆရာကြီးပြောတဲ့အတိုင်းပဲဖြစ်ဖြစ်သွားမယ်အေးဆေးသွားမယ်ကျွန်တော်တို့ကတနေ့လုံးခေါ်သွားမှာကိုညာအများနဲ့ခေါ်သွားမှာနော်ဟုတ်ကဲ့ပါဗျာဟုတ်ဟုတ်ကျေနးဇူော်းတင်ပါတယ်ဗျာဟုတ်ဟုကျတ်ေးကဇဲ့ူးပပါါဗျာဝမ်းသာပါတယ်ဟုတ်ပြီမကြောဘိုးလေးကိုပြလိုက်ပါဦးမကြော
မချော်ပြီးမဖြူလို့မဖြူလို့ပြောဖို့ဖိတ်ခေါ်မှာနော်မဖြူလို့မပြောရကြားခက်လားဆရာကျလာမသေးဆယ်ဟယ်လိုအဲကြားရခင်ကြားရကြားရပြောပါတော့ကျလာမသေးမင်္ဂလာပါကြဆားရာပါတယ်ကျောင်းကြားပါတယ်အားကျဟုတ်ဟကုြတ်ားလို့ပြောမလဲဆရာနှခေါရုံးအားဆိုထိုင်လို့ရှိရင်တနားရွှာတည်တယ်မှာအရင်ဟိုမပြနိုင်သေးဘူးလားမပြနိုင်သေးဘူးလားလေအဲ့လိုဖြစ်ပြီးတော့လေဟိုမခံနိုင်အောင်တိတ်လာကိုယ်လာဆက်လာခဲ့တယ်မနော်ဆရာရှိကိုဝင်ပြန်တော့ဝိုင်းကြတော့အဲ့လိုလေတနားစားဖို့အတွက်ခဏလေးဖြစ်နေရလေအဲ့လိုမလာဘူးပုံစံမျိုးအထိအဲ့လိုစအဝါ23ရက်နေ့တည်းအဲ့လိုမျိုးဖြစ်လာပါမနော်ဟိုတနေ့ကဝေဒနာသဘောဦးတဲ့ဟိုဗါလဲဒေါက်တာဆင်ဆင်ညက်လာမသိဘူးပြောလိုက်တာတတလေးချင်းတော့ကျွန်မဘာလို့အဲ့လိုပြောလဲဒီနေ့ကျတော့ဆရာဟိုဟာဗါလဲနော်ဒီချိန်ကဟိုဟာမချိန်ကောင်းတဲ့အချိန်ရောက်ပြီဆိုပြီးတော့အဲ့လိုပြောတဲ့အချိန်နောက်ပိုင်းကျတော့အဲ့လိုဝေဒနာတအားဟိုကျက်လာတဲ့ဥစ္စာကိုပထမတုန်းကအရင်ရက်တည်းကပေါ့နော်ဟိုငါကြည့်နေနိုင်တယ်ဟိုမလောက်တော့ငါဝေဒနာဟိုမတုံ့လောက်တော့ဆိုတဲ့အဲ့လိုစိတ်မျိုးပဲဖြစ်တာလေဒီနေ့လဲဆောအဲ့လိုတေချာလို့မှတ်ပေါ့နော်ဒါဝေဒနာကိုတော်တော်လေးကိုဟိုမှတ်လို့ကောင်းတဲ့အချိန်ရောက်ပြီဆိုလဲဆိုတော့အဲ့ဒီအချိန်မှာအဖေကလည်းဆိုလေဘလို့လဲဒီအဲ့ဒီဝေဒနာတွေကိုလိုက်မခံစားဘဲနဲ့နေနိုင်တဲ့စိတ်ကြောင့်သာငါကြည့်နေနိုင်တာငါတွန်းလှန်နိုင်တာမဟုတ်ဘဲနဲ့လေဘလို့အဲ့ဒီဝေဒနာတွေကိုပဲလိုက်ခံစားတာမဟုတ်ဘဲစိတ်ကြောင့်သာကြည့်နိုင်တာပါလားလို့တွေးလိုက်တော့မှအေးကနေဆက်သွားတဲ့စိတ်ကသီးလားအဲ့လိုမျိုးအတွေ့ကဟိုဘလို့လဲမှန်လားလို့မသိဘူးအဲ့စိတ်ကအေးကနေဖြစ်သွားတယ်အဲ့တော့ကျမပဲဟုတ်ပါရဲ့စီဟိုဟိုပိုင်ပိုင်နဲ့နဲ့ရှုနိုင်တဲ့စိတ်ထားနိုင်သွားတဲ့သဘောပေါ့နော်ကိုယ့်ဘက်ကကိုယ့်ဘက်ကကိုယ်ယုံကြည်မှုတက်သွားတာလေဟာဒါငါကြောက်เสียလည်းမဟုတ်တုံเสียလည်းမဟုတ်ငါကြည့်လို့ရပါတယ်ဒါလည်းကတော့အေးဆေးပါပဲဆိုအလုံးသွင်းလိုက်နိုင်မှာဟုတ်လားဒါလည်းရက်ကအတွေ့အကြုံရှိခဲ့ပြီနော်ကဲဒေါ်စင်စင်တန့်ရဲ့စကားစံလေးကြောင့်တိုးတက်လာဆိုဒေါ်စင်စင်တန့်ကိုဆက်လက်အားပေးဖို့ဖိတ်ခေါ်လိုက်အောင်နော်အားပေးလိုက်ပါဦးငါကြော်ဆက်စစ်โอเคတော့ပါနေဟုတ်မကြောမကြောတည့်ရပြီးတည့်ရတိုးတက်လာပါတော့ဟိုနေ့တော့လည်းမကြောသမာဓိတွေကောင်းပြီးတော့သမာဓိကောင်းပြီးမကြောပုံရိပ်တွေမြင်တာဖြစ်တယ်သမာဓိကောင်းလာတော့အဲ့ဒါကြောင့်မလို့မာမကြောတာတာလေးကြီးမကြောဝေဒနာရဲ့သဘောကိုသဘောပေါက်လာမှာဆိုအားပေးလိုက်တာအခုဆိုရင်မကြောကဝေဒနာကိုတာတာလေးကြီးနိုင်ပြီးတော့ဝေဒနာကိုကြီးနေတဲ့စိတ်တောင်တွေ့တဲ့သဘောပေါ့နော်အဲ့လိုမျိုးတွေ့တာဖြစ်တဲ့အတွက်မကျော်ဒီအတိုင်းလေးပဲဒီဖောက်ပြန်တဲ့သဘောတွေကိုကြည်င်းကြည်င်းနဲ့မကျော်ဝေဒနာလေးတင်းတဲ့သဘောလေးတစ်ခုတွေ့မယ်အဲ့သဘောလေးကတွေ့တွေ့ချင်းမရှိပါလားမတည်ငြိမ်ပါလားမတည်မြဲပါလားဆိုတဲ့အိဋ္ဌာသဘောလည်းမကျော်တွေ့လာမှာပြီးတော့ခါကျတော့အဲ့မတည်ငြိမ်ဘူးပြောင်းလဲနေတာမကဘူးတွေ့တွေ့ချင်းမတည်ငြိမ်ပါလားဆိုတဲ့သဘောကိုတည်တာနဲ့အတူတူအဲ့တည်နေတဲ့ရုပ်ကလေးကိုတည်နေတဲ့စိတ်လည်းမကျော်တဖြည်းဖြည်းချင်းတွေ့လာမှာလीအဲ့လိုလေပဲမကျော်ဒီအတိုင်းဆိုအခုမကျော်သူ့သဘောအတိုင်းနဲ့သူထားတတ်နေပြီလာပေါ်လာတဲ့အရှုခံကိုသူ့သဘောအတိုင်းနဲ့သူထားတတ်တယ်မကျော်အေးဆေးဆေးလေးရှုနိုင်ပြီဆိုရင်မကျော်နောက်ဆိုဆရာကြီးတင်တယ်လို့ရုပ်ကိုယ်ရဲ့ဖောက်ပြန်တဲ့ရုပ်သဘောကိုလည်းတွေ့မယ်နောက်သူ့နဲ့စိတ်ကလေးကိုလည်းတွေ့ပြီဒီရုပ်ကလေးနဲ့စိတ်ကလေးနဲ့အတွဲလိုက်သူ့ဟာနဲ့သူလုံနေပါလို့ဆိုတာလည်းမကျော်နောက်တွေ့လာပါပါလို့အဲ့ဒါလေးအားပေးချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ဟဲ့ပါဒီတို့တက်လာကြပါလိမ့်နော်ကဲလောက်ပါအောင်မဖြူလို့ပြောပြပါအောင်မဖြူလို့ပြောရကြပြေခေါ်နော်ပြောလို့ရပါပြီမင်္ဂလာပါဆရာကြီးပြောလို့ရကြားပါလားဆရာကြညီးညကြပါကဲပါလေပြီးစစ်စစ်ဆန်ပြောโอပါနเคော်ဟုတ်လားပြောပါခင်ဗျရနေပါဆရာကြီးကြားပါလေခင်ဗျပြောပါသမီးပြောပါမှာလားဆရာကြီးဖြည်းဖြည်းပြောโอเคပါမှာဆဖြည်းဖြည်းပြောมาဖြည်းဖြည်းပြောมาဖြည်းโอဖเคြည်းဆဖริากขอบโอเคาเข้าใจแล้วจ้าบาพี่ဆရาโอ้อ่ะโอดีเคจ้าได้มาเป็ดอาจารย์จ้องจ้องฤเนี่ยพอสิโหเองเกษโอาเเนคี่ยบาเนี่ยจ้า
တိုးတက်မှုလည်းမရှိတော့ရှင်းရှင်းပြောရင်ဟိုမကိုကိုကိုယုံကြည်မှုမရှိဘဲနဲ့ဒီလပိုင်းတော့ပြတ်သွားပါလေဆရာ။ဒါပေမဲ့စိတ်ထဲမှာတော့အမြဲတမ်းပြန်ရမယ်ပြန်ဝင်မယ်အဲ့လိုစိတ်ရှိပါလား။အခု beginner 4ဆိုတော့ပြန်လာပြီပေါ့ဆရာရေပြန်တက်ပါလေ။အဲ့ဒီမှာမှထူးခြားတာဒီလိုမျိုးအဆက်ပြတ်နေပြီမလို့ဆရာရဲ့စာတွေတော့အမြဲတမ်းဖတ်ပါလေဆရာ။အမြဲတမ်းဖတ်တော့ဟိုအလုံးဝအဆက်ပြတ်နေရတော့မရှိပါဘူး။ဒါပေမဲ့အခုနောက်ပိုင်းဒီ beginner 4မှာမှစိတ်ထဲမှာတစ်ခုနှစ်ခုတည်းနဲ့ဟိုတော်တော်လေးကိုထဲထဲဝင်ရလိုက်တာကတော့ဟိုစိတ်ကိုအမြဲတမ်းတက်တောင့်တက်တာနဲ့အေးအေးဆေးဆေးထားတာဟာတရားထိုင်တဲ့အချိန်မှာရောနေစဉ်အထွေထွေအချိန်မှာရောစိတ်ကိုတက်တောင့်တက်တာနဲ့ပေါ့ပေါ့လေးထားလိုက်ရင်စိတ်ရဲ့အတွင်းမိုင်းအထည်ကိုမြင်နိုင်ပြီးတော့ဟိုစိတ်ကအမတန်တက်တောင့်တက်တာနဲ့ relax ကိုရတယ်အဲ့ဒါကတော့ထိုင်စဉ်မှာရောနေစဉ်မှာရောဘလို့မှမရှိမဖြစ်တာဆိုတာအဲ့တစ်ချက်ကိုပိုင်းပိုင်းနှလုံးသွင်းပါလေဆရာ။ပြီးတော့ပြီးတော့မှစိတ်ကိုတက်တက်တာထားမယ်ပြီးလို့ရှိရင်ပြတာပဲကြည့်မယ်သိုံမဲသိမယ်အဲ့ဒါလေးကိုလည်းတော်တော်လေးနှလုံးသွင်းပါလေဆရာ။အဲ့ဒါလေးကိုလည်းပိုင်ပိုင်နဲ့လေးလေးတစ်ခါမှာအခုဒီ beginner 4တရက်2ရက်3ရက်စလိုက်တဲ့အချိန်မှာတော်တော်လေးအဆင်ပြေလာပါလေဆရာ။ဟိုစထိုင်လိုက်တာနဲ့သမီးကဘလို့မှတမ်းမရှိဘဲနဲ့အရင်ဦးဆုံးစိတ်ကိုငြိမ်းချမ်းပြီးအေးသွားအောင်အရင်လုပ်ပါလေ။မအေးဘဲနဲ့မရှိပါဘူး။မအေးဘဲနဲ့ဘာမှမရှိဘဲနဲ့စိတ်ကိုအေးချမ်းအောင်လုပ်လိုက်ပြီးတော့မှစိတ်ကလှုပ်နေတဲ့စိတ်တွေတရားထိုင်ရမယ်ဆိုစိတ်တွေလှုပ်ရှား။လှုပ်တဲ့စိတ်ကလေးငြိမ်းအောင်ကြာသွားပြီးဆိုတော့မှပဲ။နာသီးပြားမှာအရင်တော့ဆိုရင်ကိုယ့်အကူရှူတယ်။အခုကျတော့ကိုယ်ရှူတာမဟုတ်ဘူး။သူ့အတူရှူနေတာပေါ့နော်။နာသီးရှူတဲ့အလုပ်ထုတ်တဲ့အလုပ်ကသူလှုပ်နေတာကိုယ်လှုပ်နေတာမဟုတ်ဘူးဆိုတာ။ခံစားရပါစေ။အဲသူ့အတူရှူနေတယ်။ရှူရင်းရှူရင်းနဲ့အခုဆိုရင်ဘလို့ဖြစ်သွားလဲဆိုနှာသီးပြားမှာစကြည့်လိုက်တာနဲ့လေတို့ထိတယ်ဆိုတဲ့အဆင့်မဟုတ်တော့ဘဲနဲ့တင်းတာတွေတိုးတာတွေကိုတန်းတွေ့ပါတယ်ဆရာကြီး။အဲတင်းသွားတာတွေဟိုသဘောတွေတိုးသွားတဲ့သဘောတွေကလေပြောင်းလဲမှုတွေဖောက်ပြန်မှုတွေပဲတွေ့ရပါတယ်ဆရာကြီး။အဲ့ဒါတွေအရန်ဝင်းစားပါတယ်ဆရာကြီး။ဆရာကြီးကိုလည်းအရန်ကျေးဇူးတင်ပါတယ်ဆရာကြီး။နောက်တစ်ခုကဟိုတနေ့ကဆရာကြီးပြောသလိုပဲဟိုဆရာဦးစာမျိုးလုံးဖွင့်ပြီးတော့ဟိုကိုသတိနဲ့ကိုနေလို့ဆရာကြီးကပြောလိုက်တဲ့အခါမှာအဲ့ဒီနေ့ကဆရာကြီးနဲ့သူများတွေဆွေးနွေးခန်းလုပ်နေတဲ့အချိန်မှာအမေးအဖြေလုပ်နေတဲ့အချိန်မှာသူများမျိုးလုံးဖွင့်ပြီးတော့ဆရာကြီးကိုဆရာကြီးတို့ဆွေးနွေးခန်းကိုနားထောင်နေတဲ့အချိန်မှာပဲသူမီးဒီမှာတင်းသဘောနဲ့တိုးသဘောကပြောင်းမသွားဘဲနဲ့အဲတင်းတာတွေရောညော့နေတာတွေရောတိုးတာတွေရောဖောက်ပြန်နေတာပြောင်းလဲနေတာကိုဟိုမျက်လုံးပွင့်ရက်နဲ့ရနေပါလေဆရာကြီးဆရာကြီးပြောတဲ့ဟိုကိုတတိနဲ့ကိုနေဆိုတာဟိုတမိရသွားတာလားတော့မသိဘူးပေါ့နော်ဆရာကြီးဟုတ်တယ်ရသွားတာပါเนาะတကယ်ကိုဝမ်းသာပါတယ်ချီးကျူးပါတယ်เนาะဟုတ်ကတဲ့ော်ဆတရော်ာကြီးခိုင်ဟုတ်ကဲ့တော်ကြီးခိုင်ကွန်မန့်လေးပေးပြအောင်တော်ကြီးခိုင်เนาะမဖြူဟုမတ်တကွေ့ဲ့တာဆိုပြီးတော့ဟဒုီတ်ဘကီဲ့ဂင်နာမှာနပောြက်ေနတောေက်ာတစ်ခုပြန်ဆရာနောက်တစ်ခုလေးမဟေုးခတ်ြင်းလို့ပါဆရာကြီးဆရာကြီးကပြောတော့ဟိုခိုင်းဆိုလို့ရှင်သမီးကဟိုနာသီးပြမှာရှူလိုက်ခြေထောက်ကတဏှာကပူလာတာတို့ဘာလို့ဖြစ်ရင်အဲ့လိုသွားကြည့်လိုက်အဲ့လိုဟိုပြေးဒီပြေးဖြစ်တယ်ပေါ့ဆရာကြီးဒါပေမဲ့ဆရာကြီးကပြောတော့တဏှာမှာဟိုသဘောကိုမြင်နေပြီဆိုဒီသဘောရဲ့ပြောင်းလဲမှုကိုတည်တည်ချာချာကြည့်တခြားဘက်ကိုမသွားနဲ့ဆိုတော့အခုနောက်ပိုင်းဟုမတ်ှာတယ်ဒီဟာလေးအဲ့အတိုင်းလေးကိုပဲလုပ်ပြီးတော့အာယုံမဆိုင်ပဲဒီမှာပူရာတွေတင်းသွားတာတွေယော့တင်းနေတာတွေကယော့တာတွေများများတင်းလာတာအဲ့ဒါတွေပဲကြည့်နေတဲ့ခါကြတော့လေဒီတဏှာကြီးလုံးလုံးကဒီနှာသီးပြားနဲ့ပဲတဏှာကြီးလုံးပြီးသွားပါပြီဆရာကြီးတဏှာကြီးလုံးပြီးသွားတော့ဟုအတ်ခုပြနောီက်ပိုင်းဆိုဘလို့ဖြစ်နေလဲဆိုတော့ဒီသူမြပုံမှန်မှာတခြားအိမ်အလုပ်လုပ်နေရင်းနဲ့လေဟိုတကုတ်တဏှာမှာထိုင်လိုက်ပြီးဆိုဟိုကိုသတိထားလိုက်မယ်လို့စဉ်းစားလိုက်တာနဲ့နှာခေါင်းမှာတိုးနေတာတင်းနေတာတန်းတွေ့ဆရာကြီးဒါမဲ့စိတ်ထဲမှာလည်းရှောက်ချင်တာကလေဒီသမီးကနေရာတစ်ခုတည်းကိုများစွဲနေတာလားလို့ပေါ့နော်ဟိုဘာလို့မဆိုအခုဒီရက်ပိုင်း beginner 4မှာနှာခေါင်းကလွယ်လို့တခြားအောင်မရအောင်ဖြစ်နေဆရာကြီးအခုထိုင်လိုက်တယ်ဟိုပုံမှန်နေစဉ်တခြားအလုပ်တွေလုပ်ပြီးတရားမထိုင်တဲ့အချိန်မှာရိုးရိုးတန်းတန်းထိုင်နေရင်လေကိုသတိထားလိုက်မိရဆိုတာနဲ့ဒီနေရာမှာတိုးနေရတယ်တခါတကျတုတ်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 ဟိုနှလုံးခုန်တယ်လို့ဖြစ်တာအဲ့လိုမျိုးလေးတွေ့ရဆရာကြီးနောက်တစ်ခုကလေအဲ့နှာခေါင်းမှာအဲ့ဒုတ်ဒုတ်ဟိုသွေးခုန်နှုန်းလိုမျိုးဒုတ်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 ဖြစ်တာဒီဟိုတိုးသဘောလို့ယူဆရမလားဒါမှမဟုတ်ရင်ပုံရိပ်လားအဲ့ဒါလည်းသိချင်ပါတယ်ရရရောအယောအယောအယောတိုးလဲတိုးတယ်ပုံရိပ်လဲတွေ့တယ်ရောတာစဉ်းစားမရှိနော်အဲ့ဒါဒီမေကွန်းလေးတော့
ကျွန်တော်ဖြေပြီးပါမယ်ဟုတ်လားနာသဟုီတ်းကဝဲ့ပါမှာပဲတွေ့နေလို့နာသီးဝကိုစွဲနေသလားဆိုတာမဟုတ်ပါဘူးเนาะကိုယ်စွဲတယ်ဆိုရင်ကိုယ်အဲ့ဒီရောတမင်တကာတော်တော်ကြည့်တတ်တယ်စွဲနေတော်တော်ကြည့်တယ်လीဟုတ်လားရုပ်တစ်ခုကိုစွဲနေအဲ့ဒါတော်တော်ကြည့်ပါဘူးဟုတ်လားကိုယ်ကဲ့စွဲတော့တမင်တကာတော်ကြည့်တာမောင်ချင်းကြောင့်စွဲနေတယ်လို့ကျွန်တော်ကမယူဆဘူးဒါကိုယ်တတိကောင်းခြင်းကြောင့်တွေ့လာတာပဲဖြစ်တယ်ဟုတ်လားနော်အဲ့တော့ဟုတ်ကဲ့ပါဒီတနေရာထဲမှာပဲတတိကောင်းနေဒီတရားမှာပဲတမာလေးရှိတယ်ဒီမှာပဲဉာဏ်นี่ဖြစ်တယ်ဆိုရင်ဒါဆွဲတာမဟုတ်ဘူးတခုပဲရှိတယ်အဲ့ဒါမကြိုက်နဲ့နော်တော့မကြိုက်နိုင်နဲ့အာဒါတဘာဝတခုပဲအဲ့ဒါတွေ့ပါများလာရင်နည်းနည်းလေးကြိုက်လာတတ်တယ်အဲ့ကြိုက်ကျွန်တော်တို့ကဒါတဘာဝပဲသူ့အကြောင်းနဲ့သူပဲဆိုတော့အနတ္တလေးပဲကထည့်ပေးရဟုတ်လားနော်ဟုတ်ကဲ့ဟုတ်ဟုကတ်ကဲ့ဲ့ဆွဲဆွဲတတယ်မလို့င်ဖြစ်သွားမှာဆိုအစွဲတယ်လို့ဆိုစွဲတယ်လို့ဆိုစွဲလန်းတန်တာလေတန်တာဆိုဒါလေးကိုပဲတန်တာတတိယအဲမတွေ့ရင်လည်းတန်တာတွေ့ရင်လည်းဒါပဲသွားကြည့်အဲ့ဒါစွဲတာဟိုကစွဲတဲ့ဟဆိိုင်ုမှာတိုးတက်သွားဒီနေရာမှာတိုးတက်ပြောင်းလဲတာဟိုဖောက်ပြတောွင်ေ့းလနဲေနေပြတီာတွေ့သွားစိတ်ထဲမှာတွေ့နေဝင်လာသွားတဲ့စိတ်လဲပါမှာတပေါ့ဖလြစ်ေမယ်ဆရာဖြစ်မယ်ဖြစ်မယ်ဝင်သွားတဲ့စိတ်ရှိမယ်ချို့ချို့ဝင်သွားလို့မျက်ရည်ပဲတော့ကြားတယ်ဒါပေမဲ့ဒီနေရာမှာကိုကဘာဆက်သွားမလဲကျွန်တော်တို့အဲမတ်ဖြူကဒီနေသားရတော့နည်းနည်းလေးကြော်တင်ပေးလိုက်မယ်ညံဖြစ်လဟုာတ်ကရဲ့င်ညံဖြစ်လာပြီကိုကညံဖြစ်နေပြီညံဖြစ်လဟာုတ်ရကင်ဲ့ဥပိ္ခာပေါင်းစပ်ပြီးပါနော်ဥပိ္ခာတော့ဒီသဘောတွေပဲဒီသူတဘာဝတွေပဲဆိုတော့အတိလေးပေါင်းစပ်ပြီအဲ့ဒါဆိုမစွဲတော့ဘူးနော်ဟုတ်ဟကုတ်ဲ့လားဟုတ်ကဲ့ဘူဘီကဘောပန်းစအဲ့ဟုတ်ကဲ့ပါဆရာဥပိ္ခာလေးပေါင်းစပ်ပြီနော်ကဲဟုတ်ကဲ့ပါမဆရာဟုမတ်ကဲ့တော်ကြီးခိုင်မတော်ကြီးခိုင်ညီမလေးကိုအဲသုံးသပ်ပြပါအောင်အားပေးပြပါအောင်နော်ဟုတ်လားဒါဝန်တာကြီးကောင်းတယ်နော်ခုမှပြောင်းဟုဝတ်င်ကတဲ့ယ်ပခုကအများကြီးတွေ့ကုန်ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ညီမလေးကိုဟုတ်ကဲ့မမပါလေဟုတ်ကဲ့ပါမမဟိုပြောသွားတာလေးတွေနားထောင်ကြည့်လိုက်တဲ့အခါမှာညီမလေးရဲ့ဟိုရှုမှတ်ပုံကြီးစနစ်ကလေးကလည်းမှန်တယ်မိတဲ့ခဟုါတ်ကကျဲ့တော့ရှိချက်ကလေးတွေကလည်းတကယ်ပဲဟိုတိတိကျကျလေးကိုမှန်းနေတာလေးကိုတွေ့ရတယ်ပေါ့နော်အဲ့ခါကျတော့ကိုရှိမှာဖြစ်နေတယ်တတိယရိယသမာဓိကလည်းတော်တော်လေးညီညွတ်နေတာပေါ့ညီညွတ်မျှတနေတဲ့အတွက်ကြောင့်မလို့ဒါဒီပေါင်းလဲပြောင်းလဲဖောက်ပြန်ခြင်းဆိုတဲ့အဆင့်လေးထိကိုတွေ့လာတာပေါ့နော်အဲ့တော့ပြီးတဲ့ခါကျတော့ကိုရှိမှာထားထားတဲ့စိတ်သဘောထားလေးစိတ်သဘောထားလေးရလည်းမှန်နေလို့ပေါ့နော်သူပြတဲ့အတိုင်းပဲကိုကြည့်နေဆိုတဲ့စိတ်ထားလေးနဲ့ကြည့်နေဟင်အဲ့တော့ခုနဆရာကြီးပြောသွားသလိုပါပဲဟိုဥစားပေါ့နော်ဒီတနေရာထဲမှာဟိုပေါ့လေဟိုမိမိရဲ့ဖြစ်နေလို့မိရသူကဟိုလှုပ်ရှားသွားလာနေတဲ့အချိန်ကလေးတွေမှာတော့ကိုကြည့်လိုက်တယ်ကိုအာရုံဟိုကိုခန္ဓာကိုအာရုံလေးထည့်လိုက်တယ်ဆိုလို့အရှင်တွေ့နေရဆိုတာလေးတွေကလေဖြစ်ပါတယ်နော်မားရီလည်းအဲဒီလိုတွေ့ရတတ်ပါတယ်အဲ့တော့ဒါကိုဟိုသိတယ်လို့မထင်ပါဘူးပေါ့နော်မခံယူပါနဲ့ဟိုဟုတ်ကဲ့ကိုနဲ့ကဘာမှဖန်တီးလိုက်လို့ဖြစ်လာတာမဟုတ်ပဲနိကိုကဒီမှာပဲဟုတ်တွေ့ကဲ့ချင်ဆိုရယ်စိတ်နဲ့လဲကြည်တာမဟုတ်ဘူးသူကသူတွေ့နေတာကိုကိုတတိပြုမိလာပဲရှိလာတယ်လीအဲ့ခါကျတော့ဟုတ်ကဲ့နာကဥပ္ပခါဆိုရယ်ဆရာကြီးပြောတဲ့စကားလုံးလေးကိုဟိုမာလေးနည်းနည်းလေးဟောဖြစ်သွားလို့ရှိတယ်သဘောတိုင်းလေးသူပေါ်လာပါပဲလားပေါ့နော်သူသဘောတိုင်းသူပေါ်နေမှာဟိုရင်းဆိုရယ်စိတ်ကလေးပေါ့နော်အဲ့လိုလေးနဲ့ပဲဟိုပါပါလေးပဲဆက်ပြီးတော့ဟိုလေ့ကျင့်ပါဟုတ်ကဲ့မှားလာအောင်ဝင်းတာသွားတဲ့စိတ်ကလေးတော့ဟိုဖြစ်မိပါတယ်ပြောတာအရင်ပြောတာဖြစ်တာပေါ့ဒါလည်းဆရာကြီးပြောသလိုပဲဖြစ်မှာပါပဲဒါပေမဲ့ဒါလေးကိုတည်ဖို့ပဲအဲ့ဒါကိုဟိုကြိုက်တဲ့စိတ်ပေါ့နော်ထပ်ဆင့်ပြီးတော့မပေါ်လာအောင်ဟာဆရာကြီးသင်ပေးလိုက်ပါလို့နော်ဟုတ်ကဲ့လေဟုတ်ကဲ့ဆိုတော့သူ့ဘောလေးဝင်လေးထည့်လိုက်ပါကြတော့လေအာကဟိုကိုလှုပ်လို့ပေါ်လာတာဟုတ်ဘူးကိုရဲ့ဟိုငါဆိုရဲ့ပေါ့နော်အာငါလှုပ်လိုက်ဟုတ်ကဲ့မဟုတ်ဘူးဆိုတာလေးကိုဒီလိုလေးဟိုဖြစ်စေချင်တာเนาะအဲ့ဒီဟုတ်ကဲ့ခဏခဏထည့်လိုက်ခြင်းအားဖြင့်အဲမျိုးစိတ်ထဲမှာဟုတ်ကဲ့မောရောဟိုသူ့ကိုဘယ်လိုပြောလဲနည်းနည်းလေးဟိုပေါ့နော်ထူးဆန်းတော့ဟုတ်ကဲ့ทุซันเนี่ยค่ะก็แล้วซวยลั่นเนาะปะเนาะโอเคป่ะมาโอเคไอ้โหดีอ่ะดีมาสะตุ่ยตัวတော့ไจ้ตัวได้ซิเนี่ยไอ้ไอ้โหลนี้ป่าวอ่ะดูป่ะโอเค
อ๋อจ่ายตัวได้สิทธิ์เคลียร์တော့ဖြစ်တတ်ပါတယ်ဖြစ်လိုက်တာလေးကိုတိလိုက်တယ်ဆိုလို့ရှိရင်မဲ့ကိုယ့်အတွက်ကထားဟုတ်ကဲ့အားကြီးဟုတ်ကဲ့ပါနီးဟိုအများကြီးဟုတ်ကဲ့ဟိုအားရှိပါပြီနီးဟုတ်ကောဲ့ခုနလိုခတ်ပြီးတော့တော့တစ်ခုလောက်မေးချင်ပါတယ်မမနော်တစ်ခုလောက်ရှုပ်ချင်ပါဟိုပါလေဟိုပေါ့နော်နေစင်ပါလေအခုသမီးတို့အစင်ဟာကြတော့ဟိုရုပ်ရဲ့ဟိုရုပ်ပရမတ်ရဲ့ဖောက်ပြန်ပြောင်းလဲတာလေးကိုဟိုစတွေ့နေတဲ့သဘောပေါ့နော်ယူပတ်ခန္ဓာတစ်ခုပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ဆိုတော့စိတ်ကိုဆရာပြောသလိုစိတ်ကိုတော့မတွေ့သေးပါဘူးဆရာအဲအစင်မရောက်သေးဘူးပေါ့နော်ဒါပေမဲ့လည်းဟိုနေစင်မှာကတော့လောက်ရမယ်ဥမာမင်းနဲ့မိုးလင်းလိုက်လို့ရှိရင်မျက်စိနှလုံးပွင့်တာနေအိယာညာအိယာဝင်တဲ့အထီဟာတတိဟာအမြဲတမ်းကတ်နေဘူးအရေးကြီးတယ်သူဆရာတို့ဇာတိမှာလည်းဖတ်ရတော့လीအဲ့အဲ့ဒါလေးကိုတော့အထူးကြိုးစားနေပါတယ်မမဟုတ်ကဲ့အဲ့ဒါလေးကိုကြိုးစားနေရဟိုအပြည့်မရပါဘဲလို့ရရင်ပြန်ကတ်ပြန်ကတ်တတိပုကတ်ပေါ့နော်ဟိုဆရာစာအုပ်တီထဲမှာဆရာတော့ဟိုအရှင်ဒီဇနီးကဇာတိမှာဖတ်ရတော့ဟိုကိုနဲ့ကိုရဲ့ကိုနဲ့စိတ်မှာအမြဲတမ်းတတိထားနေမယ်လှုပ်ရှားမှုတိုင်းမှာဟိုတိလိုက်ရင်ရပြီတိရတဲ့ပို့ပြီးတော့အာယုံမှာမကန့်ညင်းနေပေါ့နော်ဟိုကိုင်းနေဟိုကားမောင်းရင်အဲထွေကီယာထိုးတယ်ကိုရဲ့တိယုံလေးပဲတိတိသွားမယ်ဒီတဲ့ပို့ပြီးမကန့်ညင်းဘူးအာယုံမှာအဲ့လိုမျိုးကိုမှာကိုလှုပ်ရှားမှုကိုလည်းတိမယ်စိတ်မှာဖြစ်သွားရင်လည်းဖြစ်သွားတာလိုက်တိမယ်လို့ဟိုဖတ်ရတယ်ပေါ့နော်ဟုတ်ကြိုးလဲကြိုးစားနေတော့လေအဲ့ဒီမှာမှအဲ့ဒီမှာစိတ်ကကားမောင်းနေနဲ့တခုခုဖြစ်သွားတာဒါမှမဟုတ်အိမ်မှာနေနေနဲ့ဟိုပြောသွားတာဝင်းနေသွားကိုယ့်ရဲ့စိတ်လှုပ်ရှားမှုကိုလည်းဟိုလိုက်ပြီးတော့တတိထားနေရမယ်လို့နားလေထားတယ်ဒါပေမဲ့လို့ဟိုခုနလိုစိတ်ကိုတွေးတဲ့အဆင့်ကိုမရောက်သေးတော့ညာလေအခုလိုမျိုးပဲစိတ်ကိုနောက်ကလိုက်ပြီးတဲ့ဟာလေးတော့လောက်ရမှာပဲပေါ့နော်အဲ့လိုလားမမအဲ့ဒါလေးရှင်းပြပေးပါဦးနော်ဟုတ်ပါတယ်ဟုတ်ကဲ့အဲ့လိုလေးရနေပြပဲလေ့ကျင့်ရမှာပါဒီရဲ့အဲ့လိုမျိုးလေးကိုပေါ့နော်ကိုယ့်ရဲ့ဟိုကိုယ်ပေါ်ကလှုပ်ရှားမှုလေးတွေကိုပြလိုက်တယ်လို့မီးရဲ့စိတ်ပင်းမှဖြစ်သွားတဲ့ခံစားချက်ကလေးတွေပဲပေါ့အခုချိန်ထိကတော့ခံစားချက်ထိရောက်ရောက်သွားတာပဲလीအဲ့တော့ရောက်သွားတာလေးကိုဖြစ်သွားရင်ဖြစ်သွားမှန်းသိတဲ့အဆင့်ပါတယ်မတို့ ਈ စရေးချင်ရတာပါလေအဲ့လိုတိလိုက်တာလေးကိုခံစားချက်ကလည်းရှိအရင်ပြုလာတော့လीနော်ပြီးထန်နောက်နောက်ကနေလိုက်တိရမှာပေါ့နောက်ကလိုက်တိတာလေဟုတ်ကဲ့ဟုတ်ကဲ့နောက်ကပဲရအောင်ဟုတ်ဟုတ်ကဲ့အဲ့ဒါလေးကြိုးစားပါတယ်ဟိုဟိုလှုပ်ရှားမှုတိုင်းခလီကားစင်အချက်တိုင်းအချက်တိုင်းတိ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 တစ်ချက်တစ်ချက်တစ်ချက်အလိုမျိုးလိုက်လိုက်ကြလက်တောက်လျှောက်ကြိုးစားနေပါတယ်ဟုတ်ပါဟုတ်အဲ့လိုဟိုပါတိတိပေးနေရင်းနဲ့ဒီမှာလေးရှိမှာအဲကိုယ့်ရဲ့ဟိုတတိစွမ်းအားတွေဝိရိယတမာရိစွမ်းအားတွေဟာမြင့်တက်လာမယ်ပြီးလို့ရှိရင်မြင့်မြတ်တဲ့အဆင့်ရောက်လာမှာပဲဟုတ်ကဲ့။ဟောနောက်တစ်ခုကအဲ့ဒါလိုလုပ်တဲ့အချိန်မှာလေဒီစိတ်ထဲမှာလေဟိုစိတ်ကလောနေတဲ့စိတ်လှုပ်နေတဲ့စိတ်နဲ့တတိကတာဓာတ်ဟိုစိတ်ကလေးကိုအေးအေးချမ်းချမ်းလေးနဲ့တတိကတာပို့ပြီးတော့အစဉ်ပြေလို့သိရတယ်မှာ။ဟိုစိတ်ကလှုပ်ရှားနေတဲ့စိတ်နဲ့တတိလိုက်ကနေတဲ့အစားစိတ်ကလေးကိုငြင်းငြင်းချမ်းချမ်းလေးထားပြီးလိုက်သိနေတာလေပို့ပြီးတော့ရှင်းပြီးတော့တစ်ချက်တစ်ချက်တစ်ချက်တစ်ခုတစ်ခုကရှင်းနေပြီးကိုယ်စိတ်ထဲမှာလေတအားရှင်းတယ်လို့ခံစားရပါတယ်ပေါ့မှာ။ညာရညီမလေးရဲ့ပြောတဲ့အထက်မှာပဲဖြေရအကုန်လုံးပေါက်သွားပြီလေ။ဒါအမှန်တရား။ဟုတ်ဟုတ်ကဲ့မမ။ဟုတ်ကဲ့ပါ။ဟုတ်ကဲ့။ကျေးဇူးပါ။တို့ပြောနေစနစ်စနစ်တကျနဲ့မှန်မှန်လေးအထုတ်နေရကြအောင်မို့တွေးရှိချက်တွေကမြန်မြန်ဆန်ဆန်ပဲတိုးတက်လာမှာဖြစ်ပါတယ်။နော်ဟုတ်လား။ဟုတ်ကဲ့။ကုချင်းကြီး။ဟုတ်ကဲ့ပါ။ကုချင်းကြီးအမအားရင်မတွေ့သေးပါဘူး။နော်။ဒီတိုင်းပဲဆက်ပြောပါဦးနော်။ဟုတ်ပါမယ်ဟုတ်ကဲ့ပါ။ကျေးဇူးပါ။ဟုတ်ကဲ့ပါ။ပြောမယ်လို့ရှိသေးလားသစ္စာပြောမလားတန်နိုင်တော့ကြော်နေပြောတော့ကဲပြောတော့ဦးလေနော်ကဲဒီနေ့ပြောဆိုဆွေးနွေးတာလေးတွေကိုဝဲတော့ခင်သားစီနည်းနည်းလေးသုံးတက်ပြီးတော့ကျွန်တော်တို့နေ့ချုပ်ပြီးတော့မရဝေကြအောင်ဘာခင်သားစီရှိလားဒီကနေ့မတ်တာဆရာကြည့်လားနည်းကောင်ကဲ့လို့ဝင်လိုက်ထွက်လိုက်ဖြစ်နေဆရာဝင်လိုက်ထွက်လိုက်ဖြစ်ရကောက်ကဲ့နားလိုက်နားလိုက်နောက်တယောက်နောက်တယောက်သူ review လုပ်နေမယ်เนาะဒေါ်ရီနိုင်ရှိမလားကိုဘုသက်နိုင်လုပ်မလားနောက်တယောက်က review လေးလုပ်ပြီးပါအောင်เนาะကဲ့ပါမမကြီးနိုင်ရောက်နေပြီမမကြီးနိုင်လုပ်ပြီးပါအဲမမကြီးနိုင်လုပ်ပါမမကြီးနိုင်မမကြီးနိုင်ပုံးနေတယ်နှစ်ခုမှနှစ်ခုမှဆွဲလို့နဲ့ပြန်ထွက်လာသေးတယ်เนาะအိုင်းနေစနာဝင်လာ
ဝင်လာเสีဟยုတ်လားแค่ฟอกมาเลยแค่ฟอกมาแม้ลื่นๆชัวร์เลย is it making relax ว่ะคุณน่ะญาติมาเลยจ่อเปาะตรงอ่ะจ่อเปาะเราไม่ได้ล่ะไม่ได้เสียဟုတ်တယ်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 ကျွန်တော်လည်းပြလိုက်တယ်ပြပြလိုက်ပါဟုတ်တယ်ဒါသူ relax လုပ်တာပါပဲမှန်ပါတယ်နော်ဟုတ်တယ်နော် relax ကသူကအဲခုနကမဖြစ်တဲ့ relax ကိုဥစားပြီးပြောသွားတယ်လေဘာကောင်းမှမရှိမှသိခင်သူစိတ်ကို stable ဖြစ်အောင် relax လုပ်အောင်လုပ်မှရှိပါလောလောလေးတွေတွေ့သွားတာဒါကမတန်ကြီးမားတဲ့အထောက်ကူပါနော်ဒီတိုင်းဒီတိုင်းလုပ်ရမယ့်အလုပ်တွေနော်ဒါကိုကျွန်တော်တို့တစ်ချိန်လုံးမလုံးနဲ့မလုံးနဲ့ကလေးတွေကစားစရာတူတူပြေးမကောင်းနဲ့အရေးတင်နေရတာလေဒါလေးတွေကတကယ်လက်တွေ့ဘဝမှာအဲအများကြီးထိရောက်သွားပါလိမ့်မယ်နော်ကိုတနေတော့နေမတွေ့တော့ဒါဟုတ်ကဲ့လည်းပဲဒီနေ့နားလိုက်တာပေါ့ဆရာနေဟာဒီနေ့ကျွန်တော်တို့ရဲ့ဟိုပါပေါ့နော်ဆရာညံကနေပြီးတော့အင်တန်ရိုးသားစွာပဲကျွန်တော်တို့ဒီပေါ်မှာအတင်ပြသွားတာလေးကိုထောက်ထားပြီးတော့မိမိတို့ရောက်ရှိနေရလေးမှာပဲကျင့်ဉဲနေအောင်ကျွန်တော်တို့စန္ဒီဇွန်ဓမ္မဘုံမှာရှိနေတော့ယောဂီများကိုရောက်ရှိနေရလေးကနေပြီးဟိုဘက်ကိုမမျော်မိဖို့မရှာမိဖို့ဒါလေးကိုဘယ်တတိထားပြီးဒီနေရာလေးမှာရှိခြင်းအပြင်တည်တည်ရှာရှာလေးမိမိတို့တို့ခြင်းနဲ့လွတ်မြောက်ရာပန်းတိုင်ကိုရကြမှာပါလို့ပြောရင်းနဲ့ဒီနေ့တော့လောင်းနေပဲကျွန်တော်တို့ဟိုညာရကညာဆိုင်မှာမမမြင်ခင်ဗျာဒီနေ့သာရုခောအမြဝေလေးတင်ပါပြပါဟုတ်ကဲ့ပါဆရာလေးကိုလည်းဇောလုံးအားလုံးနဲ့ဒီသေးစွာကတော့ပါဆရာအားလုံးပဲစနစ်တကျအမြဆက်စပ်တိုးတက်ကြပါသည်ပြည့်ပါလိမ့်ပြည့်ပြန်စေအားလုံးပတ်သက်လို့တရားအများအားထုတ်ပါတော့ကုသိုလ်ကောင်းမှုဒီလိုသာပါဒီနေ့ယခုဒီနေ့ဒီနေ့ဒီနေ့အမြတ်ပါကဟိုရဲ့ဒီပါစီအားနေပုံစံနကသာ၍ခြေသမျှလုံးစုံဘုံ37ခြေသမျှဝိနည်းရတို့ကြပါစေဘင်းငါဝီသည်ညာထွေသာတို့တော်တို့ညာညာအညာဘုရောမူကြဘုံတော်